ဒုက္ခရောက်သူတို့ကိုဒုက္ခမှလွန်မြောက်အောင်ဆောင်ရှောက်ခြင်းရဲ့
ချမ်းသာစေခြင်းလဲဆိုရင်တကယ်ချမ်းသာရဲ့ချမ်းသာကြောင့်လုံကမ်းကိုဆောင်ရွက်ပေးခြင်းလဲဆိုတဲ့ကာယကံမိုင်းမာကတော့ဗုဒ္ဓကိုမယုံကြည်တဲ့တခြားတခြားပုဂ္ဂိုလ်တွေနဲ့ရှင်ကြည့်လို့ရှိဘုရားဘာသာသူတော်စင်တွေမှာအနေဝါရဲအဲ့ဒါကဒီကနေ့ဒီလုံကမ်းကိုကာယကံမြောက်ကျောသံပြီးတော့လောကံဆောင်ရွက်ကြဖို့ဒီကနေ့တရားဝဲမှာဘုန်းကြီးတို့တိုက်တွန်းလိုက်ပါတယ်ကာယကံမြောက်ဖြစ်တဲ
တော့ကရောက်စီပြည့်စင်မရောက်စီပြည့်စင်နတ်တော်တွေကိုတဏှီတညုတ်တဲ့ချမ်းသာခြင်းခြင်းရယ်ဆိုတဲ့ဒီလုံလန်းနှမျိုးမနောကံဖြစ်အဲကာယကံမေတ္တာနဲ့ကာယကံကရုဏာလုံလန်းကိုတိတိရောက်ရောက်ကာယကံမြောက်ဆောင်ရွက်ကြဖို့အဲ့ဒီလေဘုန်းကြီးတို့အာရုဏနာတရားပွဲဆင်းရဲကျင်းပရာခြင်းဖြစ်ကြောင်းပါဒီများပြောပြီးလို့ရှိရင်ဘုန်းကြီးတို့ပြိဿာဘံဘုရားကံလို့ပါဘုန်းကြီးတို့ဟောကြားတဲ့ဈေးရှင်တိုင်းနဲ့ဘုန်းကြီးတို့ဓမ္မကထာကိုဆက်ပြီးတော့ဟောကြားရအောင်ဘုန်းကြီးတို့ဟောကြားတဲ့ဓမ္မကထာဈေးရှင်ကတော့ကောင်းစဉ်တော့တစ်ခုသေးသေးတတ်ထားတဲ့ပုံတရားအသွားအလာနဲ့တရားအိမ်ကတော့ဘုန်းကြီးတို့ဓမျိုးစီဓမျိုးစီဟောကြားရအောင်ကောင်းစဉ်မှာကတော့ဘုန်းကြီးတို့ဟောကြားနေတဲ့ဈေးရှင်မှာကရာဇောဝါဒနဲ့ဖြစ်ပါတယ်ရာဇောဝါဒမင်းအဆုံးမရဲ့ဆိုတဲ့တရားကိုပဲဆက်ကြရအောင်မလိမ္မာသေးဆက်ဆုံးမတာပေါ့လားပြေးပါရဲ့ဘာတရားပါလဲရာဇောဝါဒမင်းအဆုံးမရဲ့ဒီကထာကိုဒီကနေ့ဆက်ကြရအောင်မင်းအဆုံးမတဲ့နေရာမှာအထက်ကိုရှိတဲ့ဓမ္မရာဇဓမ္မဘုရားဘုန်းကြီးတို့လည်းမလွတ်နိုင်ဘူးပေါ့လေသူကတော့အထက်ကိုပဲဓမ္မရာဇဓမ္မမင်းတို့ချင်းအပ်တဲ့တရား7ပါးကိုဘုန်းကြီးတို့ဇမန်လေးကပြောထားတယ် The duty of king မင်းတို့ရဲ့တာဝန်တရားများ The rule of king ဒါမင်းဆိုပြီးတော့ရှင်းတော့ငါတော့ရာဇရာဇဘယင်ဘယင်လို့ဆိုတာကိုဘယင်ဆိုတော့အဲ့ဒါကင်းရဲ့ဘက်ပါလာပြန်ထားတယ် The duty of king The code of king The rule of king The principle of king ဆိုပြီးတော့ဒီလိုပဲပါလာပြန်ထားတယ်လန်ဒန်ပါဠိတဲ့ society ရဲ့ဘေးကင်းမှာဒါပေမဲ့ဒီကနေ့ဘုန်းကြီးတို့နိုင်ငံတော်ရဲ့အခြေအနေကတော့ကင်းမဟုတ်ဘူးဘယင်မဟုတ်ဘူးအဲ့တော့ဘုန်းကြီးတို့ပြောင်းလဲရအောင် The duty of government ပါThe code of government law, the rule of government law, the principle of government law. So, yeah, jing a me, jing wo miya, lo, so la jang, so la so la, me me, du raza le. Raza so re poko. Pong yiro, seka wadi dhok tan yi ma, atha kata tang maho bu pa li do ji ma, pyo pe tha re. Raza po ye, a pwek commentary shi. ပါဠိတော်ရေးမှာပဲသက္ကတာမဟုတ်ပါဠိတော်ဆိုတော့ကဘာဥစကားမြတ်စွာဘုရားစကားပေါ့မူရင်းစကားကိုပါဠိတော်ခေါ်အဲဒီမှာဗာပြောတော့ဆိုတော့ဓမ္မိနရေဇိတိတိရာဇာတိအဘိနိပတံလို့ဒီလိုပြတယ်ပါဠိတော်ဓမ္မိနပရိရေဇိတိတိရာဇာရာဇာဆိုတာပါဠိလို့ဆိုရင်တိုင်းပြည်ကလူအများတို့ရဲ့စိတ်နှလုံးကိုတရားသဖြင့်ပျော်ရွှင်နှစ်သက်စေတယ်။တိုင်းပြည်ကတို့ရဲ့စိတ်နှလုံးကိုဘာဖြင့်ပျော်ရွှင်စေပါသလဲ။တရားသဖြင့်ပျော်ရွှင်နှစ်သက်စေအဲ့ဒီပုဂ္ဂိုလ်မျိုးကိုဘာခေါ်လဲ။ရာဇာတဲ့ဘုရားကလူအများရဲ့စိတ်နှလုံးကိုတရားမဖြင့်ကြောရွှင်စေရည်နှစ်သက်စေရည်ခြင်းသက်စေရည်ဆိုရည်အစိုးရမျိုးကိုပါခေါ်ရာဇာအေးတရားသဖြင့်မကြောရွှင်စေဘူးစိတ်နှစ်စေရည်ဆိုရင်တော့ရာဇာဆိုင်ရင်တော့မဝင်မြန်ဘူးလို့ဖြစ်သွားမှာပဲဤတော့ဓမ္မိနပရိရိစေတိတိရာဇာတိအခရအတိနိဗ္ဗာန်သက္ကဝတိသုတ်တံမှာပရိရတ္တဇနေတိုင်းသူပြည်သာလူရှင်အများတော်ကို
ဓမ္မေနတัญญาသဗ္ဗေဝတယံသမေနလျောဤစွာရေစေတိတိจิตသစေတနှစ်သစေတပျောရွှင်စေတတ်တဲ့အတွက်ကြောင့်ရာဇာတိရာဇာဟူ၍အခရဏမတုရဲ့အမိနာမဟာဥပ္ပလေပါဒံကောင်းစွာမသိဖြစ်ပေါ်၍လာခဲ့ပါမည်တည်း တရားသဖြင့်တည်သူပြီးပါသောအိစိတ်ကိုပျော်ရွှင်နှစ်သက်စေတတ်သောကြောင့်ဘာခေါ်ရသလဲအဲ့ဒီဘုန်းကြီးပြောပြတာတဲ့ဘာသာပုတ်ရဲ့ ตาดิเจตรอเปาะตัวเลยไม่ใช่ดีสวยนะตาดิอาบาระยะขอไล่เลยโบญีดิโลเทนไม่ใช่ดีโลตรุตารุไม่ปองเบ้กั่วจะมาไฉ้ตัวมาแล้วไม่ได้ตะยาตะเกตันติโกจินัตเปาะชินสีราหมูโลเอรารากาบาสรอกกูรออุษาหอกบ่บ่กูรตรุต้วยดิก็พอเลยตาไม่ใช่ดีโลไม่ปารุไม่ปองจริงนะ ဘာပဲဖြစ်ဖြစ်စာရှိကိုယ်တော်ခွန်ကြီးတို့ပြောရမှာပဲဓမ္မေနတရေဟိတိတိရာဇတိအခရံဥပ္ပလိပတံတမေနတရားသဖြင့်ဝတယံသမေနလျော်ညီစွာပရိသူရဝရူကိုဝါရတဇနိတိုင်းသူပြည်ကလူရှင်များတို့ကိုရင်သေးတိတိပျော်ရွှင်စေတာနှစ်သက်စေတာခြင်းနှစေတာတဲ့အတွက်ကြောင့် ရာဇာတိရာဇာရဲ့နာမအမည်ကဥပါလိပတံကောင်းစွာမသိဖြစ်တော်ရည်လာခဲ့ပါမည်တည်းအေးအလိုက်နဲ့ပေါ့မကြိုက်လဲပါဘူးပေါ့ပေါ့ဗျာအဲ့ဒီလိုနဲ့အလိုက်နဲ့လေးတွေဟဲ့လား ဟောဟောမဟောဟောဟောပါတယ်ကြိုက်ကြမကြိုက်ကြိုက်ကြိုက်ပါတယ်တူတူမတူတူတူပါတယ်လှုပ်လာခဲ့ရတဲ့အလေးအကျင့်ဟာ20နဲ့6ချပါတယ်အကျင့်စိုးလာအကျင့်ငောင်းလာမသိဘူးစွဲပြီးတော့နေတာလက်ပေါင်းများစွာကြံသွားတယ်အဲ့ဒီကြီးကြီးကဘုမမနဲ့ချော်ချော်ဟမ်အဲ့တော့မင်းတို့ကြင့်အပ်တဲ့ တရား10မျိုးထဲမှာနံပါတ်10ဟာပြိဿရေမှတ်လိုက်ပါအဝိရောဒနာပါတယ်အဲ့ဒီအဝိရောဒနာဆိုတဲ့ဥစ္စာဟာဘုန်းကြီးတို့ပြိဿကြီးတောင်းဆိုနေတဲ့ဒီမိုကရေစီပဲမင်းတို့ရဲ့ကျင့်ဝတ်10မျိုးထဲမှာမင်းတို့ရဲ့ကျင့်ဆုံးဆယ်ပါးထဲမှာ မင်းတို့လိုက်နာအပ်သောစီကံဥပဒေဆက်ခြင်းမှာယဟန်အသက်ဒီဝိလီစစ်တပ်ရဲ့အသက်ဒီစီကံနိုင်ငံတော်ရဲ့အသက်ဒီဥပဒေတွေသုံးခုတော့ပြောသွားတယ်အစိုးရရဲ့အသက်ပါဆိုတာပြောမှာပါပြောမှာပါနော်အဲ့ဒီပြောမှာပါတာလေးတွေကိုဘုန်းကြီးတို့ကဖြည့်ပေးနေတာဒီကနေ့ဖြည့်ပေးနေပါတယ် ကြားပြီးပါစေဝတ်တော်ဤမြေသက်ပြည်ညွန့်သည်ဆိုတာမျိုးပေါ့ဟုတ်လားကြားအောင်ပြောပါလေအဲ့တော့မင်းတို့ရဲ့အသက်ပြည်ပါလဲလို့ဆိုလို့ရှိရင်ဟောဒီခုတ်တော် government rules of government principle of government ဒါတရားသတ္တမအဲ့ဒါတို့အသက်ပဲ အဲ့ဒီကျင့်ဝတ်ဆယ်ခုပြည့်ပြီဆိုရင်အဲ့ဒါသေးတယ်။ယဟန်များတော့ဗာသေးတယ်ဝီပြီးပြည့်ရင်ယဟန်အသက်သေးတယ်လို့သာပြောတော့ပြောချင်တယ်တိတိကြီးတော့ပြောမသွားဘူး။ပြောတော့ပြောမသွားဘူး။အဲ့ဒီကြီးတော့သူညွှန်ရင်တော့ညွှန်မပေါ်ဘူးပြောတော့ပြောမသွားဘူး။ယဟန်အသက်ဝီပြီးလို့တော့ပြောသွားတယ်။တဲ့ရဲ့အသက်ဒီစီကံလို့တော့ပြောသွားတယ်။ နာပြီးတော့တိုင်းပြည်အသက်ပြည်ဥပဒေလို့ပြောသွားတယ်။ယဟန်တိုက်တိုင်းပြည်တခုတူချန်ထားခဲ့တယ်။အဲ့ဒီကျန်တာလေးကိုဘုန်းကြီးတို့အတွက်ချန်ထားခဲ့တာ
လို့ယူဆပြီးတော့ဘုန်းကြီးတို့ကဒီကနေ့ဖြည့်ပါတယ်ဗျာနိုင်ငံဆိုးရရဲ့အပ္ပဒီတဲ့ပရိဒါယမင်းချင်းတရား10ပါပါမင်းတို့ရဲ့လိုင်နာအတော့ဥပဒေ10ချက်ပါဆယ်ချက်ကိုသာဥတည်လို့ပြောပြောနေရတယ်တကယ်အကုန်ပြည့်စုံပြောရင်10ချက်မကဘူးနာယကဂုံ6ပါးလဲတာမင်းချင်းပဲအပရိဟန္နိယတရား9ပါးလဲမင်းချင်းတရားပဲဖြစ်ပါတယ်သင်္ဃဟတရား4ပါးဆိုတာလဲမင်းချင်းတရားပဲအဲ့ဒီသင်္ဃ4ပါးအပရိဟန္နိယတရား9ပါးနာယကဂုံ6ပါးမင်းချင်းတရား10ပါးဒါရီဒါရီဟာမြတ်စွာဘုရားဘ누구ဟောတယ်လဲဆိုပြိတ္တကြီးမင်းတွေကိုကြီးဟောသွားတာဘ누구ဟောသွားတာအဲ့ဒီတော့မှအဲ့ဒီသုတ်တန်တွေကိုဖတ်ပြီးတော့ဘုန်းကြီးတို့ကနားလည်လိုက်ရတာနားလည်လိုက်ရတာဘာနားလည်လိုက်ရလဲဆိုဩတို့ဘုရားများလည်းပဲနိုင်ငံအရေးဟောတော်မူရှာတာပဲလို့ဆိုပြီးတော့အတက်သွားတယ်ပေါ့နာမယံကိုယ်တော်တွေနဲ့မဆိုင်တာပြောနေတယ်ဆိုပြီးတော့စွဲချက်ကဒင်းဒင်းတင်ဟောင်းအောင်မင်းတင်တရား10ပါးအပိယနိယတရား9ပါးပြီးတော့နာယကတရား6ပါးသင်္ဃဟတရား4ပါးသင်္ဃဟတရားကြတော့4ပါးနှစ်မျိုးဟောတယ်တနေရာမှာတစ်မျိုးဟောတယ်နောက်တစ်နေရာတစ်မျိုးဟောတယ်ဒါမင်းတို့ချင်းရမယ်တရားအဲ့ဒါဒီအကောင်လုံးမြတ်စွာဘုရားဘ누구ဟောတယ်လဲဆိုရင်ရှင်မင်းလေးကိုရှိဟောပြခဲ့တာဘ누구တွေကိုဟောပြခဲ့အဲ့ဒါကြောင့်ဘုန်းကြီးတို့သက်တာရရဘုရားဟောတဲ့နိုင်ငံကြီးတိုင်းဟောရဩတို့ဘုရားဟောသွားတာတို့လည်းလိုက်ပြောမှာပဲဆိုပြီးတော့လေအဲ့ဒါအခိုင်အမာပေါ့နော်ကောင်းပြီဒါနသီလံပရိစ္ဆာနဣဇဝံမတဝံတပံဧကောတံအဝိဟိသင်္သာခန္တိသာအဝိရောတနံဒါနံပေကံခြင်းပေကံခြင်းဘသူပေးရမှာလဲလို့ရင်အဲ့ဒီပုံအရာတိုင်းပြည်သားလူအများစားဖို့နေဖို့ဝတ်ဖို့ရှင်မင်းကလုံလုံလောက်လောက်ပေးတဲ့အဲ့ဒါဒါနံalms given to the most charity the most generosity the main ရဲ့ချင်းဝတ်တပါတိုင်းပြည်ဆားလောက်အောင်မပေးရင်လည်းပဲဒါ main ချင်းဝတ်ဘာဖြစ်ပြီလဲပြက်ပြီလားခုအဲ့ဒါကဘယ်လိုအခြေအနေမှာရှိလဲပါပြီတစ်ခုမရှိရအောင် morality ဒုတိယကသီလဒုတိယကသီလအနည်းဆုံး၅ပါးသောသီလကိုစောင့်ခြင်းရမယ်တဲ့ဒါ morality ပါဘာချူလို့လဲဆိုခြင်းဆိုပေါ့ဘာပါသီလမြဲပါစေတဲ့သတ္တတွေလိမ့်စေခြင်းစိတ်ဓာတ်တွေမလုံးနဲ့လူဓာတ်တွေလိမ့်နာတွေမလုံးနဲ့ဒါမင်းတို့ခြင်းရမှာဘယ်လိုတော့အဲ့ဒါကြီးပေါ့ဘာဗျာတော့တခုအဲ့ဒီတော့ပရိစ္ဆာကပရိစ္ဆာကဆိုတာကအင်္ဂလိပ်စလုံးမှာကတော့ liberality လို့ပြောတယ်အဲ့ဒါကဘာပြောတယ်လဲလို့ဆိုလို့ရှိရင်မင်းမှုတန်းမင်းရဲ့လစာရိတ်ခါကိုစမ်းပြီးတော့နေတတ်တဲ့အမှုတန်းကြီးအတွက်လုံလောက်သောအထောက်အပံ့ပေးရမယ်တဲ့အမှုတန်းအရာတန်းကလုံလောက်သောရိတ်ခါလစာထောက်ပံ့ပေးခြင်းအဲ့ဒါကိုပရိစ္ဆာက liberality လို့ခေါ်တယ်အဲ့ဒီအပိုင်းလေးကိုတော်တော်လေးဟန်ကြရတယ်ဒါလည်းဟန်ကြဘူးလားဘာပြန်တော့တခုနာဣဇဝဣဇဝဆိုတာကယောသားဖြောင်းမှတ်ချက်ဖြောင်းမှတ်ရမယ်ကောက်ကောက်ချင်းချင်းမလုံးရဘူးအာဖြူပါလေဖြူတော့မှပါလို့ပြောပြီးတော့မှတိတ်တိတ်ဆိတ်မဲသွားတာမျိုးမလုပ်အောင်မဲတော့မှပါဆိုပြီးတော့မှတိတ်တိတ်ဆိတ်ဖြူသွားတာဒီမလုပ်အောင်အဲ့တော့ဒါကိုပို့ပြီးတော့ရှင်းအောင်ပြောရရင်တိုင်းသူပြည်ကလူများဘူးဘယ်တော့မှမလိမ့်ပါနဲ့လိမ့်ပြီးတော့ကျင်းညာတာဒီမလုပ်ပါနဲ့အဲ့ဒီခြေဝတ်ကလေးကတော်တော်လေးပြည့်စုံရလားလို့
Now, Madhava. Madhava Suraga, Nunya, Pyobhyamya. Mentally, the Seychale, Nunya, Pyobhyamya. Seychale, Jaydan, Lira, Dhamma, Nupyo, Chua. Eh, Seychale, Nunya, Nupyo, Chua, Dare. Again, look at Sangyate, Atajabya, and all them. Thing, thing, wing, wing, Nunu, Nyanya, Sangyate. Ah, the carrego, no garlic, chin, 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 นอกจากดับปะดับปะโดยสุริกิสาราตะละ 4 จีนแล้วเมนโตดีอุโบสถ์ဝင်เออบลาก้าวเนี่ยตะละ 4 จีนแล้วชิมินีดิเมนจีดิบาละว่าไม่ได้ဝင်จีดิอัจจีดิสิตุจีดิอุโบสถ์ဝင်ตะละนี้ซะเหรอไม่ซะဝင်มันไม่ดีอุโบสถ์เนาะဝင်ก็ไม่ဝင်จ้ะ အဲ့ဒါဥပ္ပဆောင်ဝင်ပြီးတော့ဘာလို့อ่ะစိတ်ကိုဆုံးမတဲ့လုပ်ငန်းတွေတမထဝိပဿနာဘာလဲပါလဲသမထဆိုတာကကွန်စန်ထရေးရှင်းဝိပဿနာကအင်ဆိုက်မက်ဒီတေးရှင်းအဲ့ဒါတွေကကွန်စန်ထရေးလုပ်လို့ရှိရင်ဘာဖြစ်တယ်လဲဆိုတော့စိတ်ကငြိမ်ပြီးတော့လာတယ်ဝိပဿနာလုပ်ငန်းလုပ်တော့စိတ်အငြိ ပန်းရှင်းပြီးတော့သွားတယ်ပျူရီဖီကေးရှင်းအော့ဖ်မိုင်းပေါ့အဲ့ဒါကိုရအဲ့တော့စိတ်ကငြိမ်ပြီးတော့ပန်းရှင်းနေလို့ရှိပြိတ္တကြီးတန်းကြီးလုပ်ငန်းဆောင်ရတဲ့အခါသိထိရောက်တဲ့အောင်မြင်နေတော့အဲ့ဒါကြောင့်တလားလေးချင်းဥပုသ်ဆောင်ဥပုသ်ဆောင်ဝင်ပြီးတော့သမထဝိပဿနာလုပ်ငန်းများလုပ်ပါဦးတဲ့ဒါလည်းမင်းချင်းတပါးတယ်ဗျာဒါလည်းပဲတော်တော်လေးနီးစပ်ပုံပေါ်ပါတယ် မနိစ္စဘုလားဘာပြန်တခုမရှိပြနောက်တစ်ခုကနံပါတ်9နံပါတ်9ကတော့အကောဒါနွန်အန်ကာအပြည့်မထွက်ရဘူးတိုင်းပြည်သားလူများကိုရှင်မြင်းလေးစိတ်ဆိုးရအဲ့ဒီပြည်သားကဘာနဲ့တူလဲလို့ဆိုလို့ရှိရင်အဲမိခင်ရဲ့ရှင်ခွင့်မှနေနေတဲ့ ခလေးလိုပဲရှင်မယင်ဒီမိခင်တိုင်းလူပြည်သားကရင်ခွင်ကခလေးမိခင်ဒီရင်ခွင်မှာပိုက်ထားတဲ့ခလေးကိုအော်ရကောင်းလားငိုရကောင်းလားခြေထောက်နဲ့ကန်လက်နဲ့ရိုက်မိခင်ကိုခါတဲ့လှုပ်ရှင်တော်လှုပ်နေပြီမဲ့မိခင်ဒီအဲ့ဒီရင်ခွင်ကခလေးကိုစိတ်ညာဆိုးသလားဆိုးပါဘူးမိခင်ဒီမိခင်ဒီရဲ့ကိုယ်တွေ့စိတ်ညာဆိုးမလား เอ้ยใส่ไม่ซ้อกูซ้อเยแต่ตุบีดาหลูเมียหายินกวนก็ต้าหลูเว้ยแต่ရှင်มยินดีมีกินหลูเว้ยแต่ရှင်มยินสิทธิ์ดีมีกินสิทธิ์รู้เพียมาไปใส่ไม่รู้ล่ะมีกินไม่รู้เอกอดะอเมไม่ช่วยอ่ะบ้ากูอเมดีสิทธิ์ไม่ซ้อดุรู้ရှင်มยินดีแต่ตุบีดาโกใส่ไม่ซ้อ loving kindness tomo universal love metta so re poggo l o v e de long ne ne maya lu maya lu universal love tomo loving kindness dilo ma ya a kaung le che ya ma be ma kaung le che ya ma be သူတော်ကောင်းလည်းချစ်ရမှာပဲလူကောင်းလည်းချစ်ရမှာပဲလူကောင်းလည်းချစ်ရမှာပဲလူဆိုးလည်းချစ်ရမှာပဲဒါရှင်မင်းစိတ်တင်းကြီးပဲဖြစ်ရမှာအဲ့ဒါမျိုးကိုပါဟောယူနီဘာဆယ်လတ်လို့ခေါ်ကြည်ကြည်ပြန့်ပြန့်ချစ်ချစ်အဲ့ဒါကအဲ့ကောတာတဲ့ဒဲနေတော့ဒီကြည့်ကြည့်လေးကတော့တော်တော်လေးပဲကြံသေးလားအာမရှိတော့ဟမ် နာတကအဝိဟိဘအဝိဟိတာဆိုတာကကရုဏာပုတ်ရဲ့အဓိပ္ပာယ် non heartfulness
ကဲဒီကိုနှိမ့်ဆက်ရင်းပန်းခြင်းမလုပ်ရဘူးတဲ့ဥစ္စာကတော့ကရုဏာရဲ့သဘောပဲ။ဒါကြောင့်ဒီသာလူများကိုမနှိမ့်ဆက်ပါနဲ့မငင်းဆက်ပါနဲ့နှိမ့်ဆက်ခြင်းခြင်းခြင်းဒီရှင်ဘုရင်ကျုပ်ကိုမဟုတ်ဘူးဘုဆိုးတင်္ဃာရဲ့ကျင့်စဉ်မျိုး။ရှင်ဘုရင်တို့မြည်ဒီတိုင်းလူကြီးသာလူများကိုရှင်ကသားကဲ့သို့သမီးကဲ့သို့သဘောထားမနှိမ့်ဆက်ရဘူးတဲ့ဒါကကရုဏာ။ ကရုဏာဆိုတဲ့စလုံးတော်ကအင်္ဂလိပ်စလုံးမှာကွန်ပါရှင်လို့ဒီလိုလေးပြောပါတယ်။အဲ့တော့ကရုဏာထားပြီးတော့ဒုတန်တီတို့လူမျိုးဒုက္ခတော့ဖြစ်နေပြီဒီဒုက္ခတွေကိုတော့တို့အများအမြန်ဆုံးဖြေရှင်းပြမယ်ဆိုတဲ့စိတ်မျိုးနဲ့ဒုက္ခကြောင့်အောင်တုံးပြီးတော့မလုပ်နိုင်ဘူးတဲ့ဒါမင်းချင်းတပါ။ဘယ်လိုမင်းလေးရဘူးဆိုတဲ့ကျင့်ဝတ်ကတော့တော်တော်ပြည့်စုံရဲ့လား။ ဟုတ်ပါပြီမိတ်မရှိတော့ပါဘူးနောက်ပြီးတော့ခန္တီတဲ့ခန္တီလို့ဆိုတာကတော့အများကြီးကသီးခံတယ်လို့ဆိုတယ်သီးခံတယ်လို့ဆိုတော့ဘောဘီရတယ်သုံးမဟုတ်ဘီပေးရှင်အဲ့ဒီသီးခံဆိုတာကတော့ဘုရားတို့အဓိပ္ပာယ်နှစ်ခုပြောတစ်ခုကစိတ်မှာဖြစ်နေတဲ့ဒေါသနှုတ်ပေါ်မရောက်အောင်လက်ပေါ်မရောက်အောင်ထိထား စိတ်ထဲမှာဒေါသဖြစ်တာတောင်မှအဲ့ဒီဒေါသကိုစိတ်အဲနှုတ်ပေါ်လက်ပေါ်မရောက်အောင်မလုပ်ရမလဲထိတာထိတာနောက်တစ်မျိုးပြောချင်တာကအနိုင်ရတဲ့နေရာမှာရှိနေတော်လည်းပဲအနိုင်မကျင့်ဘူးဆိုတဲ့စိတ်မျိုးမွေးရအဲ့ဒါကိုခန္တီခေါ်တယ်အချမ်းကြီးကိုပြောကြရှိနေတယ်ဒီကနေ့တော့ဒီနှစ်နည်းပြောမယ်တက်ကစိတ်ထဲကဒေါသ ဖြစ်တော်လည်းပဲနှုတ်ပေါ်လည်းပေါ်မရောက်အောင်ရှင်မင်းများမင်းများဟာထိတ်ထားတယ်။ဟိုလူသုံးယောက်သိတော်ကြ။လေလော်တာလူပဲနဲ့ယောက်။လေကတော့လေခွဲကြီးလိုလဲဆိုခြင်းဆိုတော့ဗျာလေအကောင်းလိုလဲဆိုခြင်းဆိုလေခွဲကြီးလော်တယ်ဆိုရင်ဘူကောင်းမယ်နော်။လူပဲနဲ့ယောက်။လှိုင်းကလည်းထန့်တယ်။ ยีซี้ก็เลยตั่นเลยมิโยมาเสียต่อจักรดีกาลีหลีกวยยีหลูก็เลย3รอบ3รอบหลอดท้วยในคามาหลีอู้มาเตยอกนอกมีมาเตยอกวนกองเต็มมาเตยอกเอ้อล่ะก็ดีสปีชก็อกုံลงก็บ้องนี่รู้ยืนยันเปล่าบาแต่ตัวจ้องตัวจ้องตาฤก็เลยแต่ยืนยันพี่รู้เปล่า အားလုံးကိုတနင်္ဂနွေလုံးကိုတာဘုန်းကြီးတို့ရည်ညွှန်းပါတယ်။လှေဦးကဘယ်လိုလူလဲလို့ဆိုတော့ပြိဿနာဆေးချောက်မူးလာတယ်။လှေနောက်မီးကလူကဘာလဲလို့ဆိုတော့အရက်မူးလာတယ်။လှေဝဲကောင်းကလူကဘာလဲလို့ဆိုတော့ဘိမ်းမူးလာတယ်။လှေခွဲကြီး၃ယောက်သားလော်ကြတာဦးကလည်းအမူးပဲ။အမီးကလည်း မူးပဲဝင်ကောင်းတဲ့ကလည်းအမူးပဲသုံးယောက်စလုံးပါဖြစ်နေကြအမူးပဲသေဦးကလူကပါမူးလားသေပါဘူးဆေးကြောင့်မူးတဲ့လူကအာကြီးချောက်တတ်တယ်အာကြီးချောက်တတ်တယ်လှိုင်းကလေးလက်နှလုံးလောက်ထလာတာကိုပင်သူကကိုဆိုင်ကလုံးမုန်တိုင်းကြီးကလှိုင်းလို့ထင်ပြီးတော့အမလေးဘုရားဘုရားအမလေးဘုရားဘုရားသူကဒီလိုဖြစ်နေတယ်။ အိုက်ကြောက်တဲ့စီးတော်မူတဲ့လူကဟောမဟုတ်ပါမလားဆိုပြီးတော့စမ်းသပ်ပြီးတော့လည်းမူးမကြည့်ကြဘူးဟုတ်လားဒီလိုလူတွေကလက်တွေ့အာကြီးကြကြလို့လှုပ်ချင်တာနော်လေနောင်းမီးကလူကဘာမူးတယ်လဲဆိုတော့အရင်မူးလားအရင်မူးသမားကလည်းအာကြီးကမူးရှူးလို့လှုပ်တတ်တယ်သူကလည်းတတ်တိကောင်းသလိုလိုပဲသူက နောက်မီးကနေပြီးတော့အဲ့ဒါသူကလည်းချာကြီးချာကြီးခုံးလေးကနောက်မီးရလေဦးကလူကလည်းပဲလှိုင်းကလေးကတိုက်လိုက်လို့ရှိရင်လေလေးကကြွားကနေကြွားကနေဆိုလို့ရှိရင်မလေးဘုရားဘုရားမလေးဘုရားဘုရားသူကလည်းဦးကဝဲကောင်းလေးကလူကတော့ဘိမ်းမှုတဲ့လူတဲ့ဘိမ်းမှုတဲ့လူကဘာအောင်မေးလဲစိတ်ကူးရင်လေ ပေးမှုတဲ့လူကအာစိတ်ကူးရင်လေလူကလေဦးကလူကတက်တခြားလေအမီးကလူကတက်တခြား
တော်တော်ဝင်းကောင်းတဲ့ကလည်းနေတဲ့ဘိမှုတဲ့လူကရင်ဝင်လို့ရှိရင်ပက်ဖို့ရတဲ့ခွက်ကလေးတော့ကိုင်မှုမကောင်းဘူးလားမှန်ပါဘုရားဘိမှုတဲ့လူကခွက်လည်းမကိုင်တက်လည်းမကိုင်ဝင်းကောင်းတဲ့ကနေအပါလေးဟိုဘဇုံတို့ခွေတယ်လို့ခွေပြီးတော့မှိန်ပြီးလိုက်ပါခေါင်းကမဖော်ဘူးအဲ့ဒီဝင်းတဲ့ကလူကဥကလည်းလောနေရတယ်ဘုရားဘုရားဆိုပြီးတော့လောနေရတယ် พอน้อมนี่ก็เลยไปช้าๆสุดนี้တော့ล้อเนี่ยเวงก็เลยก็တော့แต่เลยไม่กันขวัญเลยไม่กันเลยเวงเนี่ยไม่นี่ก็ตาช่องซี้ไล่ตัวละตัวละดังนั้นเนี่ยต้องเอาสรุปน่ะอมูอีเลยเวงก็มามูดาแล้วเออสิกูก็เลยไปพยายามๆพยายามๆน้อมนี่ก็ช้าๆสุดတော့ อะไรก็เว้ยแม่ก็อยู่ว่าแม่สิไม่ๆพี่รอชื่อก็เลยพะยะพะยะน้องก็เลยฉะๆบาทับขึ้นจักมาเลยบะเลยเลยล้อนี่ก็เนาะหละตาบอยก็ปริตตาตาตีอย่างเนี่ยเฉ็ดเอ้อเลยก็ลูกก็เอกันตะเอกันตะโดดเลยกูตาดำยัดตักนี่ล่ะเฉ็ดเนี่ย มันก็บ่มาบ่ฮู้กูบ่อยก็ไปตายมูพี่รอชื่อก็เลยจ้องนี่ล่ะนอกก็เลยมูพี่รอตัวเยกองขึ้นนี่ล่ะไอ้อเลกองก็บิ้งมูก็ก็เลยไส้กู้ดิเย็นพี่รอไม่พี่รออฉ่องไล่นี่ล่ะตัวก็เอ้อเอกันน่ะโดดเลยรอดำยาไก่พี่ทีนะสุบพี่รอตัวก็ชื่อก็หลูโก นอกกะหลูโกหลูไม่อยากสะล้องก็ยีหญ่องพี่တော့ตัวก็ตะคอนดีรอสกาไปပြောไล่เลยชีก็တော့พะยาพะยานอกกะช้าๆลงนี่ลงมาอะไรกองก็อ่องมะม้าล่ะบ่าပြောไล่ตะเลยเลยสุดတော့เฮ้บ่าดิขึ้นนี่ย่าดาเนาะว่ะโหไปดาเลยล่ะบ่าดิขึ้นนี่ย่าดาเนาะว่ะ มันมากเลยโจไล่กับฟ้าอะไรอะไรเอ้ยดีเลยล่ะอัลลอฮ์อัลลอฮ์อี้จีโก ตะเมียวตะลังเนี่ยกิสสะนี่ก็ส่งเหยียดจ้ะเนี่ยคํามานี่တော့นมัสโรดิอาลองบ่เลยล่ะอ๋อเสียรบังการเราเนี่ยส่งเห็นเนาะอีတော့ตงๆเมียอาลองบ่หลีกล้วยจี้หลบตาเนี่ยหลูต้องหยอกหลูก็ส่งเห็นเนาะบ่มาผิดมาพ่อเอ้อถ้าทุตรีปิวะเนี่ยเช็ดทุกข์ว่าเนาะพญาพญาเลยชิตตะตะนี่ๆๆปิ๊ดโกกะเลยย่องนี่เลยสรเอาไอ้กูกะนี่พญาตะนี่แล้วไม่ผิดพูช่าๆเลยสรดิเนี่ยน้องมีอ่ะอ๋อนี่โหลแล้วไม่ผิดพูหรอล่ะเนี่ย
ကျွန်တော်တို့ကဘုရားဘုရားတာလေးတဲ့လူကလည်းအဲ့ဒါပို့ဆိုးသားမယ်ဟုတ်လားဦးကလေးပြီးတော့ဘုရားဘုရားတာလေးတဲ့လူကလည်းအဲ့ဒါစဉ်းစားတာကြီးရောဘုရားဘုရားတလောက်တာနေရင်ဦးမှာသူနဲ့လည်းမတော်ဘူးပဲအဲ့ဒီနှစ်ယောက်ကဘုရားပဲတာတာချာချာလို့ပဲပြောပြောသူကလေးကြီးကိုလော်ဖို့ခတ်ပေါ်တော့ရပြီးတယ်ရပြီးတယ် အလင်္ကာမမောင်လီသမားကတော့ဘာမှမပြောဘူးတဲ့လဲကင်မမရဘူးခွက်လဲကင်မမရဘူးဒီလိုဖြစ်နေတယ်အဲ့ဒါကြောင့်လေကွဲကြီးလော်တဲ့လူသုံးယောက်လို့တော့မဖြစ်ဖြစ်ဘူးလို့မဖြစ်ဖြစ်ဘူးလို့အားလုံးပေါ့လေရကျိုးရွာညိုကိုပဲဆောင်းဆောင်းတန်းကျိုးပြိုးကိုပဲဆောင်းဆောင်းပဲကိစ္စမျိုးပဲဆောင်းရဲဆောင်းရဲ အဲ့ဒီလူသောရောက်လေးတော်တော်ဆိုရင်တော့အဲ့ဒီလေးခွဲကြီးဟာရေဝင့်ပြီးတော့မကြာခင်နှစ်သွားမှာပဲတဲ့အဲ့ဒါသူသတိပြုတင်တဲ့အချက်တစ်ခုကိုဒီခွန်ကြီးတို့ဖြန့်ဖြူးပါနော်အဲ့ဒါကြောင့်မို့လို့ခွန်ကြီးတို့ပြောပါတယ်ယူနိတီညီညွတ်ချက်ကွာတိ
အရေးချက်မော်ရယ်လတီကိုကျက်တရားရိုင်းရယ်လတီလူကြီးလူကောင်းပြည်ပြည်သားသားတည်တယ်နှလုံးရှင်ပါဘုရားယူနတီကွာလတီမော်ရယ်လတီရိုင်းရယ်လတီညီလေးညီမျိုးပါတယ်အရေးချင်းလည်းရှိပါတယ်ကိုချင်းတရားလည်းကောင်းပါတယ်နောက်ဆုံးကရိုင်းရယ်လတီ လူကြီးလူကောင်းမပိသကိုဆိုရင်ရှေ့ဘက်ကညီညွတ်ထားတယ်အရေးချင်းရှိတာတယ်အဲကိုချင်းတရားကိုကောင်းနေစေကောင်းလူကြီးလူကောင်းလက္ခဏာမပိသကြဲ့မြို့ကြီးလူမြို့ကြီးသားလက္ခဏာမပိသကြဲ့ဘုရားတို့ပိသရေဆုံးရှုံးသွားနိုင်တယ်နော်အဲ့ဒါကြောင့်ဒီလေးချက်ကသူ့ကိုကျင့်သုံးရမယ်ချက်လေးခုဖြစ်ကြောင်းပါအဲ့ဒါကြောင့်အမြင့်မထွက်ရဘူး မငင်းတရားဘူးတိခံရလဲဆိုတဲ့ဘိုင်းကိုဘုန်းကြီးတို့ကသူပြောနေတာဒီဘိုင်းကိုတက်ပြီးတော့ပြောပါမယ်မင်းချင်းတရားဆိုတော့မင်းတို့သာလဲကျင့်ရမယ်လို့ဒီလိုကြီးလဲပဲတစ်ဖက်သားဟိုဘက်ကြီးတွန်းမပေါ်လိုက်နဲ့တို့ကျင့်တော့မရဘူးလားလို့တွေးပြီးတော့ကိုတို့လဲပဲကျင့်ကြဆုံးဆိုပြီးတော့အလုံးစုပေါင်းပြီးတော့ဒီအကျင့်ကောင်းတွေအခုပြည့်ပြည့်ကျင့်လို့ရပါတယ်နော်အဲ့လိုကျင့်ကြ ဒီတော့မှာနံပါတ်၁၀ကပါတယ်လေအာဝိရောဒနာ။ဘာပြောလဲ။အာဝိရောဒနာဆိုတာကတော့တိုင်းသားပြည်သူလူအလုံးတို့ရဲ့စိတ်နှလုံးအလိုဆန္ဒကိုစန့်ကျင်ဘက်မလုပ်ရဘူးတဲ့။အဲ့ဒါဒီမိုကရေစီ။တိုင်းသားပြည်သူလူအလုံးတို့ရဲ့စိတ်နှလုံးကိုစန့်ကျင်ဘက်မလုပ်နိုင်။ တိုင်းကဘာလိုချင်တယ်လဲလိုချင်တာလုပ်ပြီးမလိုချင်ဘူးလားမလိုချင်ဖယ်ပြီးအဲ့ဒါဒီမိုကရေစီအဝိရောဒနာကမ္ဘာဥကရေကကမြတ်စွာဘုရားကဟောဒီမင်းတို့မှာဘာကိုကျင့်ရမလဲအဝိရောဒနာကျင့်စဉ်ကျင့်ရမယ်ဆိုပြီးတော့ဒါဒီမိုကရေစီအများအလိုတိုင်းတန်လေးလုပ်ပေးရမယ်ဆိုတော့ကျင့်ဖို့ကိုမင်းချင်းတည်းမှာထက်ထောင်တော့အဲ့ဒါကြောင့်ဒီမိုကရေစီဆိုတာ ဂရိနိုင်ငံကစပေါ်တယ်လို့မဟုတ်ဘူးဗုဒ္ဓမပွင့်နေကြတဲ့ကကမ္ဘာဥမင်းတို့ကျင့်လာတဲ့ကျင့်ဝတ်လို့ဒါဘုန်းကြီးတို့ကပြောချင်တယ်။ညာဆိုရင်မှဒီခိယာဆိုရင်မှလေ့လာမယ်ဆိုရင်တော့ဓမ္မဂရိစီဟာဂရိနိုင်ငံကစတယ်လို့ဘုန်းကြီးတို့ရာဇဝင်စာအုပ်များမှာဘုန်းကြီးတို့ဖတ်လို့ရှာဖွေလို့ရတယ်။ဘုန်းကြီးရဲ့ကိုယ်ပိုင်စာကြီးတဲ့ရှိတဲ့စာအုပ်တွေကိုအချိန်ရှိသလောက်လန
to the being Jedi Jamia Yora, Britannica Encyclopedia by Jerwan Yor. Democracy sorted a jump of Erima, Yota, Oido, Imam, Dalid, no clean, no time. Democracy sorrow, Salomo, Taye Bada, ruled by people, governed by people. Ludu, Bibu Luduga, Ocho Tago, democracy called. From the Greek, this guy, Greek Kalara, Greek Zagan, Shion Zagama, Demos, Demon Kratos, so that Salona Lona may be the democracy, so be the Engelica, Yamara, Demos, so that are people, Idu Ludu, Kratos, so that are room, Ocho Chen, Demokratos, so that are. Rule by people. Iduluruga, Ocho Chen. Elo de Beda. Ela Iduluruga, two years I in the Uyego, do a loja, love marve. Do a loja, love the Gizama, Kura is Sangyam, a quaint Anna Bawari, Konglongo, Iduriga, Shemayango, Adin Bido, Kanjudu, dear Daddy Daddy, Lojin, Kamya Lobe, so we know Shemayango, Lobo. ခိုင်းတာလားခိုင်းတာလားဒါရှေးဟောင်းစင်းနဲ့ရှေးဟောင်းစင်းနဲ့ဥရောပြောင်းနေနေဖြစ်နေနော်အဲဒါကြောင့်မလို့ဒီမိုကရေစီဆိုဒီကဂရိနိုင်ငံကစကားဒီမော့စ်ဆိုတဲ့စလုံးနဲ့ခရတော့ဆိုတဲ့စလုံးဒီမော့စ်ကပီပယ်ပြည်သူလူလူခရတော့ဆိုတာဟုတ်ပြည်သူလူလူရဲ့အုတ်ချုပ်ခြင်းလို့ဒီနေ့ပဲရပါတယ်အဲဒီဒီမိုကရေစီဟာရှေးတုန်းက Greek
ในงานเอเวนในงานเลี้ยงมาเช่นในงานเลี้ยงหูสีดวงกับมาดีโลบาเวมาดีเลี้ยงจีเลี้ยงบ้างมูดมากับเดชเชนไปยังปะกูกับเดชเชนไปยังยางงกับเดชเชนไปยังตังกูกับเดชเชนไปยังเอ็งว่ากับเดชเชนไปยังปะกังกับเดชเชนไปยังมันเดลีกับเดชเชนไปยังเชียงดีกับเชียงไปยังเนียบองยาสวาฮัลโหลโอ้ยใครงานเลยเชียงไปยังเลี้ยงยางยาส เนี่ยนี่ดิจริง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 เลยดิขาดเส้นไปยังเดียวสิเดียวสิควายเลยดิโอ้โหชั่วช้าโอ้โหคันเนี่ยเป็นก้าติดจีนเนาะเส้นไปยังดิขาดจมูกเรศีกูไปยุบผมไปดีด้วยแต่ที่เอเยอเยอจะกู้กูซีมันจะตบสูญเส้นไปยังช่วยนั่นเราก็เมื่อไรจะท้าซีเมื่อไรเส้นซีดีเราทวดตัวมันเลย ถ้าพี่เด็กข้าเจ้าเราอยาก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 ได้แต่งงานเลยสุราเอร่าแต่งงานเลยสุราเอร่าอยาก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 ได้มาแต่ดูบีการีก็ไม่บีก็ไม่มีกุหลาบจีตคู่พอเลยเอลูเนียมาลูรุซีวิวัยคอปีโนเซนิมบอกกันเช่นเนี้ยบีการีกูจีนี่อะไรงานดีสิ่งกันอุบลีตคู่กูช่ำมันโลดีจิ้งวัดตคู่กูเป๊ะเช่นมันโล เดี๋ยวอาลงอาการสูดน้ำยูกวิบันบีก็อาลงเต็มยาจ้าสบีดเช่นเมื่อไงเดี๋ยวลูโอจีเนี่ยได้ยังตุยบีดอีลูสันดาบุต้องเอ้ยแต่ละเดี๋ยวลูโอจีก็มีดีกิสาสาวยาบาดีกิสาเป็บเช่บาดาร์เราใจบาดเราทำใจบาดเราดีลูโอจีก็ไว้เปลี่ยวเลยจ้าบีดามาดีลูโอจีเปลี่ยวบีดอีเนียบีนอกจากเนียช่วยนอกจากเนียช่วยเอ้ยลูน่าอ๋อ ลูเรียกว่าชาวบุรีแต่ยังที่ด้วยบีร์ส่งแก่ก็ขันว่าลูเขาที่ยังชอบแก่ก็ขันว่าลูแต่ในงานเราสื่อส่งมีสารมาช่วยนั่นหนอเปลี่ยนยาวต่อมาแต่มีก็ส่งแก่ไปเลยท่ากูเชื่อไหมงาส่งเงียบๆเลยเนาะเอ้ยเราเรียนในงานยังสี่ห้องจมูกเรียนสิ่งนี้ก็เอ้ย เอ้าบุคคลนี้ก็เป็นดิลิกันเอเซนโครบิลิอามาบาบิโอร์ดามิโอร์ดาร์ไรจมูกเรศีโลเดลูบิโอร์ปีดูเรียกได้ไรโลเจนาโกเชื่อไหมอ่ะได้ยินพี่อพยพไปหรอมาเอาเชื่อตัวเราบาร์เอ้ได้ไรจมูกเรศีเมื่อเรียนอ้อดาราตบีเรียนเจียนจีมาลาเจียนเรียนเนตีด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 ี
ကျေးလာအဲ့လိုလဲပြီးကျေးလာပြီးလို့ဆိုတော့ရှင်မင်းတွေကတိုက်ပြီးလက်ပြီးတော့လူလူဆန္ဒတောင်းဆိုဖို့မလွယ်တော့အဲ့လိုမလွယ်တဲ့အချိန်မှာဘာလို့တလဲလို့ဆိုတော့ရှင်မင်းကဟေးမင်းတို့မြို့ကနေပြီးတော့မင်းတို့မြို့သူမြို့သားတွေစိတ်ကြိုက်ငါရှင်မင်းရဲ့နဲ့ဆွေးနွေးနိုင်တော့ကိုယ်စားလှယ်ရွေးပူကြဆိုမြို့တိုင်းရွာတဲ့ကိုယ်စားလှယ်တွေရွေးခန့်တယ်။ အဲ့ဒီတော့မှမျိုးတွေရွာတွေကကိုယ်စားလှယ်တွေရွေးရွေးပြီးတော့ဘုရင်နန်းတော်ကိုပို့ကြ။ဘုရင်နန်းတော်ရောက်တော့မှအဲ့ဒီကိုယ်စားလှယ်တွေနဲ့မယင်နဲ့ထိုင်ဆွေးနွေးပြီးတော့ဆုံးဖြတ်ပြီးတော့မှတလား။သူကိုယ်စားလှယ်တွေကသူတို့နယ်ကိုပြန်သွားပြီးတော့မင်းကြီးနဲ့ဒုနယ်တော်ဒီကိစ္စဒီလိုလုပ်မယ်လို့သဘောတူထားခဲ့တယ်။ခင်ဗျားတို့ကတော့ဒါကိုချက်ကြလားဆိုတာကိုကိုယ်စားလှယ်တွေကပြန်မေးတာ။
ဒီလိုအဲဒီကနေနောက်တစ်ဆင့်ကြတော့ဘာဖြစ်လာတယ်လဲဆိုတော့ဟာတို့များစီမံဆောင်ရွက်ပုံရအခြေခံစီးပင်းတော့ဆွဲထားအောင်မှဖြစ်မယ်အဲဒါ
constitutional democracy Defense of social affairs, defense of political affairs. He looked at the Nangayi Kisari, Chana did it, the Amyanji ship, and Chana Mukinidari, Ni of Nijava, so they democracy, New Jaro, and Abu Soviet, and a social democracy, so you know, a little bit of your name. Every banker of Ravaji, your jungle, who comes and jump one, to look from Lubiga, jump one.
sore apai ne pat de de chet ko be khong yi lo ne ne chet twin bi lo yo ba me avirodana dai bi ye san dan ne ma san chin tin bu so ra ne pat de lo yaman ni lo ga ma myan mu ni myan so bya yau shin lo ye chi mauk ma khong yi lo ta khu pyo ke de dai bi ni ga lu a myan ye a lo san dan ne san chin bi so ye တဲ့ဒီကတည်းကတင်ကြီးရေးတညွတ်တဲ့မင်းနန်းတော်သို့ဆူယုံလာပြီးတော့မင်းကြီးဌိနန်းကိုဆော့ရာဇံပလင်ပေါ်ကဆင်းတဲ့ဒီကထွက်ပါလို့ဆိုလိုက်ရှင်မြင်းကြီးဟာပလင်ပေါ်ကလည်းဆင်းရတယ်ဌိနန်းလည်းဆော့ရတယ်တဲ့ဒီကထွက်ပါဆိုတော့တဲ့ဒီကလည်းထွက်လိုက်ရတယ်အဲဒီကနင်းထုတ်တာပေါ့ဗျာ အဲ့ဒီအကြောင်းအရာကိုမဟာသုတ္တသောမဇတ်တော်ဖြစ်ဘုန်းကြီးတို့ပြောပြပေါ်ရိပါဒဆိုတဲ့မင်းကြီးကတိုင်းပြည်ကိုညှင်းဆဲလွန်လို့တိုင်းပြည်သားတွေကဌိနန်းကစွန့တိုင်းပြည်ကထွဲဆိုပြီးတော့တောကြီးတဲ့နှင်းထုတ်လိုက်တယ်ဟုတ်လားအာဝိရောဒနာနော်ဒီမိုကရေစီဟုတ်လား အတိတ်သိရှိတဲ့ဒီမိုကရေစီကတကယ်ပါဝါရှိလာပြီဆိုရင်လေအဲ့ဒီဒီမိုကရေစီရဲ့ရှေ့မှနေရတဲ့နောက်ကွယ်ကဒီမိုကရေစီနေနေပြီးတော့ဒီမိုကရေစီကိုနောက်ကျော်ထားပြီးတော့ဆောင်ရွက်ကြရတဲ့ပုဂ္ဂိုလ်တွေဟာတကယ်ကိုဒီမိုကရေစီကိုလေးစားတယ်ဆိုရင်အမြင့်ကဘုရုသယင်းချုပ်လို့ဖြစ်ဖြစ်တယ်အဲ့ဒါကြောင့်မို့လို့ခေါင်းကဒီဒီရှင်နရီအော့ဖ်ဆိုတဲ့စာအုပ်ကပြောတာလေးရှိတယ် Devil, the devil was the first Democrat. The devil was the first Democrat. But yeah, Tamazongo, Democrats, Democrat yours. I'm a little appointed, shall be sent away. Now, my ally, democracy, power, honor. They tongue at it, thank you, Dima. အဲ့ဒီဒီမိုကရေစီကိုနောက်ခံထားပြီးတော့ဆောင်ရွက်ကြရတဲ့အစိုးရအမြင့်တဲ့တပ်ပြည်ပိုင်းဆန္ဒကိုလေးကားသဖြင့်မလုပ်နေရတဲ့ကြောက်ရနော်ကြောက်ပြီးတော့ဒီမိုကရေစီကသူတို့ကိုမလုပ်နေတာသယဲလို့အမြင်တာချင်းချောက်နေတယ်တဲ့ချင်းချောက်နေတယ်အဲဒီမိုကရေစီကသူတို့ကိုမလုပ်နေတာအဲဒါကြောက်ရင်တော့အဲ့ဒါပြေးမှာမကြောက်ရင်တော့ပြေးမှာနာနာချောက်ပေါ့ အဲ့လိုပြောတယ်အဝရောဒနာနော်ပါပါပဲလူသက်ဆန်းနေတဲ့ပေါ်ရိတာရကာလဟတ်တိအမတ်ကြီးအမှုရှိတယ်လောတော်အမတ်များနဲ့တဲကြီးတကြီးလုံးကရွှေနန်းတော်ရင်းပြန်မှာစူးယုံလို့ပေါ့မင်းတရားကိုရွှေနန်းတော်ကချခီးနန်းချပြီးတော့တော်တဲ့ကိုသွားပြီတော့လို့ပေါ်ရိတာရငင်းကြီးကိုနင်းထုတ်လိုက်မနေ့ကကြာကျယ်ဝင့်ပြောခဲ့ အဲ့တော့တန်ပြီးဆန္ဒကိုမဆက်ကျင်တော့ပါဘူးဆိုပြီးတော့ဆင့်သွားတဲ့မင်းတရားကိုကြည့်လိုက်တန်ပြီးရဲ့ဆန္ဒကိုလေးစားတဲ့ဒီအချက်ကလေးဟာဗောဓိတာကမင်းကြီးအပေါ်မှာကောင်းတဲ့အချက်ကလေးကြီးညိုစရာအချက်ကလေးလို့မှတ်လိုက်ကြနော်အာငါ့စီငါတို့ဘုဖို့ရောက်ရောက်ငါမြင်ငါဆိုင်သခိုင်းရောက်ရောက်ငါနန်းငါထံသခိုင်းကျိုးရောက်ဟဲ့ဆိုပြီးတော့ပေးကတ်နေနေတော့လားဟမ်ကြနော် အဲ့ဒါဆင်းဆိုရင်ဆင်းသွားတယ်အဝိရောဒနာချင်းတယ်ဒီဆင်းသွားတော့ပေါ်ရိတာမင်းကြီးပါပါသွားတယ်တယ်ဦးလေးတစ်လုံးဒါလေးတစ်ချောင်းဒါတစ်ချောင်းကဘာလို့ခေါ်လဲလူသားပြီတော့တယ်ဦးလေးတစ်လုံးကချက်စားတယ်ဒါလေးပဲပြလိုက်တယ်ဒါပေမဲ့သူကျွံယုံတော့တယောက်သဖို့မှုတော့ထက်လိုက်ရနေတာတဲ့အဲ့ဒါလေးနှစ်ယောက်ချင်းတိုးတယ်ဟွက်ခွာကြရရှာ ဒီကြောင့်မင်းကကျဲတော့ပြောပါတယ်ဒီတော့ဘုရားတရားကိုပို့ပြီးတော့ကြည်ညိုဖို့ကောင်းတာလားတန်ကြီးကထောက်ကြောက်မယ်ဆိုတော့သူဘာမှမတောင်းဘူးတန်လည်းတချောင်းနဲ့ဒီဦးတစ်လုံးဒါရင်တောင်းတယ်ဒါရင်တောင်းတယ်ဘုန်းကြီးဘာမှမပြောဘူးဒါရင်တောင်းတယ်ဟိုတိတိစိတ်ဘွားတွေဒီဟာတွေလောက်တာဘာညာဘာမှမရှိဘူးဘာနေပါတယ်လွှဲတာတွေဘာတွေဘာမှမလုပ်ဘူးဒေဦးလေးတချောင်းတစ်လုံးဒါလေးကလေးနဲ့ဒါလေးကလေးက
တဲ့ဒီရဲ့ပြည့်စုံဘာတစ်ခုမှယူမသွားဘူးတဲ့ဒီကမကျေနပ်လို့တက်ဆိုလို့ရှိရင်သူဒါကလေးနဲ့ဒဲကလေးနဲ့ဒါနဲ့သွားတယ်အဲ့ဒါကြောင့်အော်ရှင်းနေနေဟာချစ်စရာကောင်းလေဆိုတဲ့အချက်တွေကရှားယူရင်မြန်းရတယ်ဒါကြောင့်ဘုန်းကြီးများအရှင်ကြီးပြောတယ်မေတ္တာဘာဝနာပွားတော့မှကျန်ရင်ကျေနပ်စရာယူချယ်ယူရှာမေတ္တာပါတယ်တော့ ကျေနပ်စရာရွေးချယ်ရွေးရှာပါပါလေပဲဒီနေ့ပြိပတ်အားလုံးအဲ့ဒီကျင့်စဉ်ကိုကျင့်ဖို့လည်းဘုန်းကြီးတို့ကတိုက်တွန်းပါဘယ်သူကိုပဲဖြစ်ဖြစ်မကျေနပ်စရာတွေအများကြီးမြင့်ဖို့တောင်းတော့ပုံလေးစေကမှာဘုန်းကြီးလည်းပုံမှန်မပုံကြီးလည်းနေလိမ့်မယ်ကျေနပ်စရာလေးလဲလဲကလေးကိုရွေးပြီးတော့ရှာလိုက်ပါဦးနဲ့ เจตนาเสียลีอยู่ชาပြီးတော့อ๋อသူ့အပေါ်တော့ဒီကျေးဇူးတွေရှိတဲ့ဟဲ့ဆိုเจตนาပြီးတော့မလိုရမလဲမေတ္တာပို့ရမယ်တဲ့เนาะမေတ္တာပို့ရမယ်မေတ္တာနဲ့ပို့ပလိုက်ရမှာမဟုတ်ဘူးမေတ္တာပို့ရမှာအဲဒီတော့ဗောဓိသာရအောင်ရောတနာကျင့်စဉ်ကိုကျင့်သွားတဲ့နေရာမှာကတော့ မကောင်းဆုံးအကျင့်ဆိုးကြောင့်သူ့ကိုတန်းကြီးကနှင်းထုတ်ပြလိုက်တာပေါ်ရိပါဒဆိုးလို့တန်းကြီးကနေရပြီဆိုတဲ့အခါကျတော့သူ့တဲ့ဆိုးတဲ့လူလာမှလဲကြောက်ရသေးတယ်ပြိတ္တာကြီးအဲ့ဒါလို့ပြီးထားအောင်ဒီတော့တစ်ဆက်သေးပေါ်လေးအမှတ်ရတာလေးတစ်ခါပြောမယ်ပေါ့အမှတ်ကလည်းတေးတေးရတယ်ဟုတ်ရဲ့ ဒီရှင်နရီဆိုတဲ့စာအုပ်ကြီးတစ်အုပ်လှမ်းချတယ်အဒိပ္ပတူညီတဲ့စလုံးတွေကိုပေါ်ပြထားတဲ့ဒီရှင်နရီစာအုပ်ကြီးမှာစလုံးပေါင်းလောက်အပေါ်မင်းနေပေါ်ဒီတက်စတေးပေါ်အစ်ကရေးဘောင်းလောက်အပေါ်မင်းနေပဲဆိုတာလဲဆိုးွားတာကောက်ချက်တာဒီတက်စတေးပဲဆိုးွားတာပဲကောက်ချက်တာ အစ်ကရေးကလည်းဆိုးွားတာပဲကောက်ချက်တာဒီလိုလုံးရဲ့ဒီဂရီဟာဘယ်လိုကွာချားတယ်လဲအဲ့ဒါကိုကိုယ်ကစနိုနင်ဒစ်ရှင်နရီကပုံပြင်လေးတစ်ခုကရှင်းတာအဲ့ဒီပုံပြင်လေးကောင်းလို့ဘုန်းကြီးကအဲ့ဒါပြောပြတယ်စနိုနင်ဒစ်ရှင်နရီကသူကပုံပြင်ကဘယ်ကထုတ်လိုက်တယ်လဲလို့ဆိုတော့ဂရိနိုင်ငံမှာမြေထဲပြန်လည်ပါတဲ့ဂရိ ကောင်းစားတဲ့ခေတ္တကကျောင်းလေးတစ်ကျောင်းရှိတယ်ကျောင်းလေးနဲ့ကဒိုင်ကိုနီးဆက်ဆိုကျောင်းလေးအဲ့ဒီကျောင်းလေးမှာမင်းတပါတန်းကြီးကိုအုပ်ချုပ်ရှင်မင်းကြီးကလည်းအသက်က80လိုက်ခါသေပဲမသေးနိုင်အဲ့ဒီကဘယ်ပြည်သားလူများကဘာလုပ်တယ်လဲလို့ဆိုတော့ဘုရားရှိခိုးကျောင်းနေမှာခရိုင်းဆိုရင် စနေနေ့သွားပြီးတော့ဆူတောင်းတယ်တချို့ကတနင်္ဂနွေဆူတောင်းအဲ့ဒါစနေဆူတောင်းတဲ့လူကတနင်္ဂနွေပါဆူတောင်းတယ်တနင်္ဂနွေဆူတောင်းတဲ့လူကစနေပါဆူတောင်းတယ်စနေရောတနင်္ဂနွေရောအကုန်လုံးဘုရားကျောင်းနေမှာလူတွေအပြည့်ပဲစနေတနင်္ဂနွေမှာဘာဖြစ်ကုန်လဲဘုရားကျောင်းနေမှာလူတွေဘုရားရှိခိုးဆူတောင်းတာအပြည့်ပဲအပြည့်ပဲဘာဖြစ်လို့ဘုရားကျောင်းနေလူတွေပြည့်သွားလဲရှင်မယင်ဆိုးလုံးလို့ ဒါလည်းတနည်းဂျေဇူးတော်တရားအောင်မှာသူ့ကြောင့်ဘုရားကြောင့်ရောက်တာနောက်မှရောက်ပါတော့ဒါပေမဲ့အဲ့ဒီလူတွေကသာဆုတောင်းတယ်လို့ဆိုတယ်ဒါတော့ဆိုးရတဲ့ရှင်မယင်ကြီးခန့်မြန်မြန်သေးတော်ရင်ကောင်းမယ်သေးပါလိမ့်ဒီဆုတောင်းနေတာတဲ့ဆုတောင်းကတရားကြီးအဲ့လိုဆုရင်းဒီရှင်မယင်မြန်မြန်သေဖို့ကြီးဆုတောင်းပြီးတော့အဲ့ဒီရှင်မယင်ကဆုတောင်းလို့ပဲလားသူ့အသက်နဲ့ကံကုန်လို့ပဲလားမသိဘူးဒီရှင
ตะเนงอนุเตยโหเป้หลွန်ပြီးတော့ตะเนงลาเตยเย
တပတ်မှာ၄ရက်ဆူတောင်းတယ်ဒီရှင်မင်းလည်းဒီပါစီဟာဆိုဝိုင်းဆူတောင်းကြပို့ပြီးတော့ဆိုးတဲ့ဒုတိယရှင်မင်းလည်းမကြခင်သိညာရောသိညာတော့ကောင်းပြီလို့အောင်းလို့တော့မဟုတ်ဘူးတတိယရှင်မင်းတယောက်ပေါ်လာတယ်တတိယရှင်မင်းကအဆိုးဆုံးဖြစ်နေတယ်တဲ့အဆိုးဆုံးဖြစ်နေတော့မှလူတွေကကိုင်းမဖြစ်ချင်ဘူးတို့တော့ဘယ်လိုလုပ်ကြလို့လေဘုရားကျောင်းမှာစီဝေးကြီးကျင်ပါပြီးတော့စူတောင်းပြောင်းပြန်လုပ်ကြဘုရားကျောင်းတွေမှာစီဝေးပြီးတော့စူတောင်းဘယ်နဲ့ပြောင်းပြန်တယ်လဲလို့ဆိုတော့တို့တွေပထမရှင်မင်းဆိုးလုံးလို့ပြပါသည်စူတောင်းပြီးသွားတယ်ဒုတိယရှင်မင်းတက်လဲလာတော့သက်ပါလိမလားအောင်ပြီးတယ်သူတက်လာမှပဲပူဆိုးနေကြပြန်တယ်အဲ့တော့ဒုတိယရှင်မင်းလည်းပြပါပြီးဆိုပြီးတော့စူတောင်းတော့ဒုတိယမင်းကြီးပြီးသွားပြန်တတိယမင်းတက်လာတော့အဆိုးရကအဆိုးဆုံးကိုဖြစ်ဖြစ်အဲ့တော့တတိယရှင်မင်းပြပါစေလို့ဆုတောင်းလို့သတုဒ္ဓရှင်မင်းတက်ရင်တော့ဒုနေစရာရှိမှမဟုတ်တော့ဘူးတက်ပြီးတော့ကုန်ပါပဲအဲ့ဒီတော့ဘယ်လိုဆုတောင်းကြဆိုလဲဆိုတော့အဲ့ဒီမှာစီဝေးကဆုံးမြတ်ချက်ချတယ်တတိယရှင်မင်းတော့ပြပါစေလို့ဆုမတောင်းကြနဲ့တဲ့တက်တော်ရာတော်ရှိပါစေလို့တော့ဝိုင်းဆုတောင်းငါကအဆိုးဆုံးကငါအသက်ရှင်ဖို့သူတောင်းကြောင်းနေပြီးတော့ဖြစ်နေပြီဆိုပြီးတော့အနာကတ်ပွားကြီးတယောက်ကိုတိုးတိုးမေးချင်တာဒါလို့ဆိုးတဲ့ရှင်ကိုပွားပါပြီလို့အသက်ရှင်ဖို့သူတောင်းရတယ်ဟဲ့ပထမရှင်ကဆိုးလို့ပြပါသေးဆိုသူတောင်းတို့သူတောင်းပြည့်တယ်ပြီးသွားတယ်ဒါပေမဲ့တို့သူတောင်းကကြမ်းနေတဲ့ချိန်နဲ့နောက်တဲ့ရှင်မရင်မဆိုးပါစေနဲ့လို့တို့ကသူမတောင်းမိဘူးအဲ့ဒါကဒုတိယရှင်ကတက်လာတာကပူဆိုးနေတယ်ဒါဒုတိယရှင်မင်းတက်လာတော့လေဒီကောင်လေးဆိုးတာပဲသိပါစေဆိုပြီးတော့ဆုတောင်းတယ်တတိယရှင်မင်းမဆိုးပါဘူးနဲ့လို့ဆုကမတောင်းဘူးအဲ့တော့ဒုတိယရှင်မင်းနေပြီးတော့တတိယရှင်မင်းတက်လာတော့လေအဆိုးဆုံးဖြစ်နေတယ်ကိုတတိယရှင်မင်းသိပါစေလို့ဆုတောင်းသိပါပြီးတော့သတ္တမင်းတက်လာရင်တော့တိုင်းပြီးတော့လူတယောက်မှကြံမမဟုတ်တော့ဘူးအဲ့ဒါကြောင့်မို့လို့သတ္တရှင်မင်းကြီးတော့အဲ့ဒီဒီဘုရားသူတောင်းရတော့တာပဲပို့ရေးဆိုးတဲ့သရုပ်ထမင်းတစ်ပါးမလာပါသေးတဲ့ဆိုပြီးတော့တတိယမင်းကြီးကိုအသက်ရှင်ဖို့သူတောင်းရတာလို့ဆိုတော့မှအဲ့ဒီလူသားတွေရောပြီးတော့လူတို့ရဲ့သူတောင်းတာပြောဆိုတာဝေဖန်တာကိုလေးလာရင်ခရီးထွက်လာတဲ့မင်းကြီးကဒီတော့မှသူသဘောပေါက်တာဩတိုင်းဒီလောက်တော့ဆင်းနေတာငါခုမှသိတယ်တဲ့လူသားတွေဝင်တော့သိတာပေါ့ဗျာဟုတ်လားအဲ့ဒီလောက်ရှင်ဒုက္ခကြည့်ပြီးတော့ရှင်မင်းတို့အပေါ်မှာမေတ္တာကဲမဲ့နေတယ်။အဲ့ဒီတော့မှရှင်မင်းကတန်းပြီတန်းပြီကငါ့ကိုအသက်ရှင်ဖို့အနာကင်းဖို့သလောက်ကောင်ဆူတောင်းပေးနေရဲ့တဲ့။သူတို့မေတ္တာကိုလေးစားသောအခြင်းရှင်မင်းစိတ်ကြောက်သွားတယ်နော်။သလောက်ကောင်ကအသက်ရှင်ဖို့ဆူတောင်းနေရင်သူတို့မေတ္တာကိုလေးစားသောအခြင်းငါကောင်းကောင်းကျင့်မှဖြစ်မယ်ဆိုပြီးတော့အဲ့ဒီတတိယအဆိုးဆုံးမင်းကြီးဟာအကောင်းဆုံးပြန်ဖြစ်သွားတယ်တဲ့ဗျာမိသားကြီးသူ့တောင်းမမစီနဲ့ဒါပြောတာဟုတ်လားသူ့တောင်းမမစီနဲ့အဆိုးဆုံးမင်းကိုဘယ်လိုသူ့တောင်းပေးရလဲအသက်ရှင်ဖို့အနာကင်းဖို့သူ့တောင်းပေးတဲ့စိတ်ပြောင်းသွားလိမ့်မယ်တဲ့ဟုတ်လားဒီတော့ပထမမင်းကြီးတော်တော်ဆိုးလို့သူ့ကိုအပေါ်မင်းနေပါဒုတိယရှင်မင်းကပို့ပြီးတော့ဆိုးနေတဲ့အတွက်ကြောင့်ဒီတစ်သေးပါတတိယမင်းကအဆိုးဆုံးဖြစ်နေတဲ့အတွက်ကြောင့် it's clear စလုံးသုံးလုံးကတော့ပဒါနမဟုတ်ဘူးဆူတောင်းတဲ့နည်းလေးကိုဒီကနေ့ဖြန့်ချီပါတယ်မေတ္တာတရားကိုတကယ်ကျင့်သုံးရင်တကယ်ထီရောက်အောင်မြင်ကြောင်းကောင်းပွဲကိုရှာပါတယ်လေမေတ္တာဒီနတ်ဆရာရွေးချယ်ရွေးချမေတ္တာအေးအဲ့ဒါကြောင့်မေတ္တာတရားလက်ခံထားရင်မရရမှာလိုရာတွေပြည့်ပြည့်စုံပါတယ်လို့ဘလောက်ပဲဆိုးဆိုးပြိတ္တရဲ့မေတ္တာများများပို့ပါတဲ့ကသူတော်ကောင်းချင်းဖို့ပေါ့နော်ပြီးဖို့တောင်းကောင်းပြီအာဝိရောဒနာတိုင်းပြည်အလုံးစံတန်းနဲ့မဆန့်ကျင်ရဘူးဆိုတဲ့အကြောင်းလေးကိုနည်းနည်းပြောပြီးတော့ဘုန်းကြီးတို့ဒီကောင်းချုပ်ဝိဝိတ္တဆ
से तरा ပါလိတော်ယောမစောရတဲ့ဝိဇ္ဇာရှိအခါတော့ဝိဝိတိုင်းအစိတုတ္တရခေါ်တဲ့ရှင်မြို့တော်မှာဝိသန္တရခေါ်တဲ့မင်းတပါတရားသဖြင့်မြို့တော်မူတယ်ဘယ်လိုမြင့်ပြုတာလဲ တရားဆံမြို့ပြောထားပြီးဒါလည်းသရေနာတရေနာတရားနဲ့ရောဇောရိသံသာရိမင်းမြို့တော်မူတယ်ဝိသန္တရ เวตันตระเมยะภะคมีดอกะเตสยะเตสีเมเมรอละพุทธีโลขอมาอะริเวตันตระเมนายะเจียะเถมิบยากะมัตติโลขอเดมัตตะตังกะมัตตะนี้ยะตะมีดอกมัตติอะริอะเวเมยิงกะ ตาจิตุเวตันตระก็ไม่อภิเหมี่ยวลูกอภิเหมี่ยวต้องปี้ปี้พระธรรมีก็ตื่นจิตนี้ก็อเนกาอยู่เลยอเนกาอยู่เลยขมีก็ตื่นจิตนี้อเนกาอยู่ไล่แต่เฉยมาตาတော့เวตันตระก็เมผิดลูกอภิเหมี่ยวต้องๆนี่มาเฮมวันตาก็อุปโภตตะเซมิ้วฤเรก็อุปโภตตะเซมมาจิตะกองนี้ก้าวเกมาเปลี่ยนลาพี่တော့ เทวีรอตะลีเวทันตระเมญีอาไปตัวเด้เวทันตระเมอะด้วยอะทาวอปั่นปีนโดสินธีรอจิตชิงยอดทนสินธีรอก็ไปตัดอยู่ปิสยะสินธีรอก็แม้เป็นแต่ของเวทันตระเมญีเนี่ยใกล้ดีเยอะทาวอปั่นผิดชิงยอดปิสยะหรอ တိုင်းဒီမှာဘလို့အထောက်ခံပေးကလေးလို့ဆိုလို့ရှိရင်မိုးခေါင်းနဲ့ဟိစာနာယိခာမပြည့်စုံမှုဟိဆိုတဲ့အရာအဲ့ဒီပိစိယစင်ကြီးတော်ကြီးကိုခေါ်သွားအဲ့ဒီအရာမှာမိုးလဲကောင်းတယ်ဈိခံလဲလုံလောက်တိုင်းဒီမှာဘယ်နေရာသဘုံကံထားကြတဲ့ဆိုပိစိယစင်ကြီးတော်ကြီးခေါ်သွားစစ်တက်ခေါ်ကြမလို့ဘုံလေးမြင်သွား တဲဒီမှာကြံ့ရောဂါကြီးတွေပင်နဲ့ဆိုင်နေတဲ့ဆိုပြည့်စည်စင်ပြီးတော်ကြီးပင့်သွားယောဂဗယရီငြိမ့်သွားဟုတ်လားစိတ်မက်တွေဒူးနေတဲ့ဆိုစင်ပြီးတော်ကြီးပင့်သွားစစ်တွေပြင်းသွားအခက်ခဲတွေဖြစ်နေတဲ့ဆိုစင်ပြီးတော်ကြီးပင့်သွားအခက်ခဲတွေအလုံးပြင်းသွားတဲဒီရဲ့ပြဿနာမှန်မှန်များအားလုံးကိုအခက်ခဲတွေဖြေရှင်းပေးတာကဒီစင်ပြီးတော်ကြီးပဲ အဲ့ဒါလည်းဒီရှင်ပြုတော်ကိုတိုင်းပြည်ကိုကောင်းကောင်းကြီးထောက်ပံ့နေရှင်ပြုတော်မို့လို့ဗာလဲပိစ္ဆယရှင်ပြုတော်အဲ့တော့လူရင်းလေးပြောကြပါစို့ကာလင်္ကတိုင်းမှာအကြီးအကျယ်မိုးခေါင်းပြီးတော့သံယေဇဗမထွက်ပဲတဲ့ဒုဗိက္ခန္တရအစံငတ်တဲ့ကတ်ကြီးအကြီးကျယ်ဆိုင်တယ်ဘယ်တန်းအရေသာယေပါတိုင်းလဲတော့ကာလင်္ကတိုင်း ကာလင်္ကတိုင်းဆိုတာကဒီနေ့အိန္ဒိယမြေပေါ်မှာကြီးမဲ့ဆိုရင်အရှိဘက်ကံယူရန်တခြားအိန္ဒိယပြည်ရဲ့အရှိဘက်ကံယူရန်ဘင်္ဂလားပင်လယ်ပေါ်ကိုမျက်နှာမူနေတဲ့ကံယူရန်တခြားမှာရှိတော့ကာလင်္ကတိုင်းဟာဒီဝိဝိတိုင်းဆိုတာကဗေနာမှာရှိတယ်လို့ဆိုလို့ရေမြူဒီပြည်ရဲ့အနောက်တောင်ဘက်မှာရှိတယ်မဒ္ဒတိုင်းဆိုတာကမြူဒီပြည်ရဲ့အနောက်ဘက်ကပန်ချက်နေပြီရှိတော့ကမဒ္ဒတိုင်း
ကောင်းစားရောဂါတွေဝင်တော့ရောဂန္တရကအစံနိုင်ရင်လူကြတယ်ဘာဖြစ်လဲပတ်ခန္တရကကတ္တုံမဆိုင်အဲ့ဒါကိုပုံနာတွေတည်နေရရရအမျိုးမျိုးခြေတော်လေးတွေကတ္တုံမကမငြိမ်းဘူးတဲ့ကာလင်္ကတိုင်ကတ္တုံမမငြိမ်းတော့ကာလင်္ကပြည့်ရှင်ဘယမင်းကြီးကလွတ်တော်မှာဇီဝေခွာမှကြီးလို့ဟဲ့တို့နိုင်ငံစိုက်တဲ့တက်ကြီးသုံးပါဘယ်လိုလုပ်ဖြစ်ရှင်းမှာမင်းဒီတခြားကြီးတော့ကျွန်တော်တို့လည်းမဖြစ်ရှင
वेतंद्रा मेरी ये कहना सीली रे पिसया सिंजुरा को तांग लुकन ये क्या सिंजुरोजी जो जो टेंडी शाओ जी बीतो कारी अपोलों निवामा मेरे
没大意别这样听你说要有把劲来你都看你光荣你把昂把背上来不来不一定不来不来别这样听你说下不康来别这样听你说你背上而且不能信仰今年的地步有钱那么你的好利别这样请求到为那个人那路看不过家心所逼的不能信仰谁都得来谁留到要了为那个人你一个来的你来满大地敲库投逼的敲兵狗呢路过你来给的明天这样再把我们打那把过呀妙的嘎礼貌嘛满的礼物妙来搞南礼物手嘛满的的苦南的的嘎搞嘛满的的苦没那苦了满的小苦头的苦的苦嘛但非得非功劳而路易和美女比你人非而我路易非路你没动别带那碰那别那要了他来那带那碰那谢呀把刀子了别这样请你把路看来了第一感觉到他心里让三样都拉下谁都得来心里都有的高林梦呢那都得高宝没有来高啊路漫的小苦嘛问他的人们啊路一杯了你的都帮他心要拿下哎不那是要迷你把你要那个的高高来的没有到位的干嘛受你的到位的干嘛迷你的受来受要勾引的你要干你马达亚那个七里的不那是要干迷你啊我来的这也是把我马哈拉的迷你奥米马的不那里那都是的你要问他们的名义的黑暗奥数被弄成你的不独立的样子名义就能留着高龄的登记的来家的没这么吃的帮那么几秒吃吧高龄的登记的人家登记变多的地方路西路面来下来了啊就能留着也登记嘛该西风嘛塞地的青年本满里的哎呀你一天啊不是要先去罗亚美所以只能做登记嘛哎你别都把阿公楼年轻里的千把亚亚马吧只能做高龄的登记比在路面的把那个格里拿七楼没长七把他不是要先去罗亚美不拿吧谁都把这样少年没娘马的天也得拿着你也得拿着世家也得拿着巴拉米亚也得拿着阿姨也得拿着巴提也得拿着米贝亚姨也得拿着做比罗也得拿着帮那巴西给不得也得拿着那巴勒天也得拿着你也得拿着世家也得拿着Maji Yeranaya, Mirayaji Yeranaya, Bathe Yeranaya, Bharamya Yeranaya, No Yeranaya, Kwanaba. Maji Yeranaya Sorara, Mehdi Ne Tattu Tanti Go, Sima Ocho Nain Zon Chide, Ma. Taya Sound, Menai Ya. Bharamya Yeranaya Sorara, Pula Ne Jire Ma Eri Bharamya Te, Ibwa Zaya.now ni de ji de paramya the chi twa se ya alan ta ya law mye ne tai thai paw ma paramya tin alin ya ya ai de lo paramya yarana myo shi tadhi yarana so ra ga le be eh tai chi ma pi chi ousa lo de de so yin ai de tadhi ko shin myin ga khaw yi daw daw shin de law daw ai de tadhi ga le shin myin daw ni pi la သူအိမ်မှာရွှေဘူးငွေအိုးဟာမကုန်ဘူးတဲ့အဲ့ဒီတထင်းမျိုးကိုမရှိတရားဆောင်တဲ့မင်းများရတော့တထင်းယေရနာတရားဆောင်မှရတဲ့တရားမဆောင်တော့တထင်းတွေလည်းပဲမွဲသွားတယ်နောက်ပြီးတော့ဒီဘုရားကြီးယေရနာပါယေရနာအဲ့ဒါတော့သိပြောလို့မဖြစ်ရှင်မင်းကြီးတွေပြေးကြတာမှဆုံး
အဲ့ဒီမိဖုရားကြီးရဏကအာဇဒွင်းကပါဇံများဟောင်းလိုက်တဲ့ဆိုလို့ရှိရင်ကြံညုံနဲ့မင်းလေခန္ဓာကိုယ်ကလည်းပဲနတ်မှာမလင်းရပဲစံတကူနတ်မြေတံမင်းလေဒီဖုရားကြီးကိုကပြီးတော့ပူတဲ့ရာဒီဆိုရင်မိဖုရားကြီးကိုကအေးတက်ရှရရတယ်အဲရကွန်ဒီရှင်ဖွင့်တာလို့ပဲအေးနေပါ အဲအဲ့ရရာဒီဆိုရင်မိဖုရားကြီးကိုကအလွေးဓာတ်ထွက်လာတယ်တဲ့ဒီတင်ကတွတ်ထားတယ်လို့ပဲအဲ့လိုမိဖုရားမျိုးဆိုတော့ရှင်ပြန်ကြီးတွေကအလွန်ရကြမှာပေါ့တရားဆောင်ပါရတဲ့မဆောင်ရင်တော့မရဘူးပဲတရားဆောင်တဲ့မင်းများကြတဲ့မိဖုရားကြီးရတယ်ဆင်းရဲတဲ့နာ၄ကျွန်းလုံးကိုကောင်းကင်ကနေပြန်နိုင်တယ် မိုးရွာစီသတိကြွားတယ်သတိအနံကြီးကျင့်သည်ယရနာခုနပါးမိုးရွာစီသတိကြွားတယ်စင်ကြီးရဲ့တဘုတ်ဆင်းရဲတဲ့နာစင်ကြီးတော်တဘုတ်မြင်းရဲ့နာဒီတိုင်းနဲ့၄ကျွန်းလုံးအကုန်လုံးမြင်းကြီးနဲ့လက်ပတ်လို့ကြတယ်ကောင်းကင်ပြန်တယ်ယရနာခုနပါးဒါကိုဝိညာဉ်ကရမြင်းကြီးမှာပါယရနာလဲဆင်းရဲတဲ့နာပါးဆက်ပစ္စယဆင်းကြီးတော်အဲ့ဒါတိုင်းကြီးရဲ့ယရနာတပါး တဲ့တဲ့လုံးတကြီးလုံးရင်အားကိုးရပရိသတ်ဟုတ်လားမိုးခေါင်းနေဆိုရင်ဒီစင်ကြီးနဲ့ပဲစင်ကြီးတော်ကြီးနဲ့ပဲမိုးရွာရမြင်းကြီးကပြီးနာမထွက်ဘူးဆိုဒီစင်ကြီးတော်ကြီးပြင့်သွားပြီးတော့ပြီးနာနေထွက်ရမြင်းအောက်ကဓာတ်တုတွေတွတ်မလာဘူးဆိုရင်စင်ကြီးတော်ကြီးပြင့်သွားအဲ့ဒီနေရာကဓာတ်တုတွေထွက်လာရစစ်တေထူပြောတယ်ဆိုရင်စင်ကြီးတော်ကြီးပြင့်သွားစစ်မဲ့ကိုမြင်းကြီးရတယ်လို့ပေါ
लादी बालो निराल अल्लू खा निरा ถ้าเป็ดเป็ดมะลาบ่เป็ดเป็ดมูลาถ้าเป็ดก็ล้อๆเล่นๆเส้นล่ะอหลูก็อหลูเว้ยอหลูก็อหลูเว้ยแต่แล้วตะดีลงมาชิมเมยเอาปูญญุญญะดิเยรณะตะคู่โกส่งเนี่ยมั้ยโซ่แก้สักอ่ะชิมเมยปี้ได้ย่าได้ตูเว้ยเอ้อกูโหปุญญาชีออกก็แล้วอะเด้นดิลูกค้านนี่ล่ะ เวทนาตรามีนี้ก็ละตัปปิสิยอหอดูเตตัปปิยุตัญญาญะถ่อมมันဖြစ်ပါစေตรีဆိုပြီးတော့ไก่ปุญญาฤลาจะเฮ้ဆိုပြီးတော့ปุญญาฤแลแท้ซินจูรอัดပြီးတော့ชวยขยาเนี่ยงวยขยุเเละมาเยม้อပြီးတော့เยเสฉပြီးတော့ป้อเปียซินจูรอโกไปไล่เด้ไปไล่เด้ไดลีเยยรณะตะบาปุญญาฤแลแท้ปาตั้วดิเนาะ အဲ့ဒီတော့ပုံနာတွေကအဲ့ဒီစင်ကြူတော်ကြီးကိုစီးပြီးတော့ပုံနာဆိုတဲ့အမျိုးကိုလည်းအဲ့ဒီမှာကြီးအောင်ဒီဇာတကအထကတာကပြောထားတာသံပင်တွေကလည်းဘိုးယုံမရဲမုတ်စိတ်ရင်တွေကလည်းပဲမတ်မပဲလက်ကတိချားကတိုင်းမွေတွေကလည်းဘိုးယုံဖာယာခန္ဓာကိုယ်မလုံတလုံဝတ်စင်းပြီးတော့မြူမုတ်ကြီးအလင်းလင်းကပ်ပြီးတော့ချွေးတည်တည်နဲ့ပုံနာတွေဟာ เซนีรอนี้พอแท้ซี้ပြီးတော့မြို့တောင်ပဲတကားကနေဝင်ခလေကောင်တဲ့တွေကဖြတ်ပြီးတော့မြောက်တကားကထွက်ကြတယ်တဲ့တမျိုးလုံးရွှဲတိုက်သွားတာသိတူတာအဲ့ဒါမျိုးတွေကလူတွေကထွက်ကြည့်ပြီးတော့ဟဟောတိုင်းရဲ့ယရဏမဲစီးတဲ့ယရဏမဲတိတ်စိုးတံမျိုးမှာဘုတံယရဏကိုတံဖို့မရှိတဲ့ပုံနာတွေတက်ပြီးတော့ဘယ်လိုလုပ်စီးသွားကြတာလဲ ဘာကြီးတော့ဒီပုံနာဒီသိစိတာလဲဆိုတမျိုးလုံးကဝိုင်းပြီးတော့ပုံနာတွေကိုဆဲကြဆိုကြတယ်ပုံနာတွေကရှင်မယင်ရေစက်ချပြီးတော့ဒုကိုလှူလိုက်တာကွာအင်းတို့ကဘာပြောခြင်းသေးလဲဘာလဲနဲ့ဆင်ပေါ်ကနေရန်ထောက်သွားကြသေးတယ်ဟိုပုံနာတွေကလည်းအဲ့ဒါရှင်ပြီးတော့ကြီးထောက်သွားကြပရိသတ်ကြီးပါသွားကြတယ်တိုင်းကြီးရဲ့အာကူစရာတိုင်းကြီးရဲ့အသက်တိုင်းကြီးရဲ့အနှစ် ဆင်းရဲရနာပါတော်ဒီဆိုတော့စင်တုတ္တရာတမျိုးလုံးကလူတွေဟာဘယ်သူမှမကျေနပ်ကြဘူးတဲ့မကျေနပ်ဆိုရမှာနှစ်ပိုင်းခွဲနှားလေရလူတယ်ဆိုတဲ့အလှူဒါနကိုမကျေနပ်တာမဟုတ်ဘူးပိစိယဆင်းရဲတော့လူတာကိုမကျေနပ်တာဒါနကိုကံကွက်ခြင်းမဟုတ်ဘူးတဲ့ပိစိယဆင်းရဲတော့လူတာကိုသာကံကွက်ခြင်း เนาะ
ตัตตะเตยาวินิปาตะทุกขะอาบัติสุนะตังฆะเนี่ยสิตัตตะเตยาโซดาก็เตมิธีตาหลูอะเมะตะการะกะมะเนี่ยกะโกรอกโกตึกตะดันป้องปี้รอหลุดาได้ปิสิโยดาตะบี้รอเลยตึกใจได้อศีพะเนี่ยเลยตึกต่อได้ดิปิสินี่โกรอกด้วยบ้าโซปี้รอตะราลุเป้หา ကိုယ်တော်ကအလှူလဲခံပြီးရောဒါတော့ဟိုလူပေးဒီလူပေးနဲ့အဲ့ဒီလိုလျှောက်ပေးကြလိုက်တော့လူတဲ့လူကဒီကိုယ်တော်ကိုလူတဲ့ဒီကိုယ်တော်ကဟိုပေးဒီပေးဖြန့်ကျက်ပလိုက်ဆိုရင်လူလူရဲ့တရားတရားကိုအဲ့ဒါဖြစ်စည်းတာနဲ့တူတယ်အဲ့ဒါပါတော့တတ္တဒေယဝိပပါဒဒုက္ခအပါဘုန်းကြီးတို့ဘာသာတော်များလည်းပဲအလှူတော့လူရမယ် ဘယ်လိုပြည့်စုံမျိုးကိုလူရမယ်ဘယ်လိုပြည့်စုံမျိုးစောင့်ရှောက်ထားရမယ်ဆိုပြီးတော့ဒီစည်းကမ်းကရှိသေးတယ်နော်ကိုယ်တည်းတော်တကယ်လုံးရအမြတ်တန်ဖိုးပြည့်တဲ့ရေရနာပါလဲပြည့်စရာရှင်ကြီးတော့ဝေဒနာပရမေသူပိုင်နာတော့မှန်တယ်ဒါပေမဲ့တန်ကြီးကတော့ပိုင်ဆိုင်ခွင့်မရှိဘူးလားတန်ကြီးရဲ့ဘက်ကအဒီရှင်ကြီးဟာ အဲ့ဒါကိုဒီတရားတွေပိုင်လို့ဆုံးဖြတ်ပြီးတော့လှူချလိုက်တော့တန်းကြီးမှာမိုးခေါင်လဲကယ်မဲ့လူမရှိဘူးငတ်မော့လဲကယ်မဲ့လူမရှိဘူးမိဘမရေနာဒီပေါ်ထုတ်ပေးမဲ့လူလဲရှိတော့စစ်မဲ့ဒေးတံကိုဖြည့်ရှင်းမဲ့လူသွားကောင်းလဲမရှိတော့ဘူးဒီလေးပဲရောက်အဲ့ဒါကတန်းကြီးဒီသားတွေကမကျေနပ်တော့စုယုံပြီးတော့မင်းရှင်ချင်းမှလာပြီးတော့ဘာလို့ကြတယ်လဲ ဘိသနကံကြောက်မဲ့ဖွယ်ရာကောင်းလာသွားတော့ဘိသနကံကြောက်မဲ့ဖွယ်ရာကောင်းလာသွားတော့ဘလောက်များဟောကြတယ်လဲလာမဟာတဏ္ဍကျေတိမွေငင်းတခြင်းထလောက်သွားတော့မေတ္တိသံပကံဤတောင်းလို့ချင်းဒီမေတ္တိဒီကြီးဒီမံပံကပ္ပတတုံလောက်ခဲ့လေ မြေကြီးကိုတုံသွားရတယ်တဲ့တစ္ဆယရှင်ပြီးတော်ကြီးလူလိုက်တဲ့အချိန်မြို့သူမြို့သားတွေဝိုင်းပြီးတော့អော်လိုက်တဲ့အမှန်ကလည်းဒေသနကံចောက်ပဲပေါ်ရာកောင်းလာသွားတော့លោកមហាតនៈជិះទីមួយញិនတဖြင့်ថាលោកសោតថាတော့មហាវិរវន្តជីជិះတဲ့នីតិនិអបញ្ញីទីអាទិជិះខែលីတဲ့មြေကြီးលែនទៅទွားတဲ့ចောက်ជាកောင်းកောင်းអောင်းលែនចិត្តទីថាលោកអောင်းលែនទាំងမျိုးလုံးក ဝိုင်းပြီးတော့អော်လိုက်ကြတယ်အဲ့ဒီလိုអော်တော့ဝိသံတရာမင်းကဘယ်မှာရှိနေတုန်းလို့ဆိုတော့ဘုန်းကြီးတို့ပြိတ္တာတွေသူရဲ့ဥပုံဆောင်မှာရှိနေတယ်ဝိသံတရာမင်းကဘာလဲဥပုံဆောင်ဝဲနေတယ်ဆိုတော့လူတွေអော်တဲ့အံကိုမင်းကြီးမကြားဘူးဟုတ်လားအဲတဲ့လူဒီသားတွေអော်တဲ့အံကိုမင်းကြီးကြားတာ ကူလာတဲ့ဥပုသ္စံဝင်တဲ့ပုံပေါ်တယ်။ဗမာကူလန်ပူရန်အာတိသောသောစာဝေပူလောမဟာအဋ္ဌိနာရေပတေနံတိတိဝိနံရထဝတ္တလေ။ဒေနံတိဝိတိုင်းကလွာများတို့ရဲ့ရာဇဝတ္တလေကံကြီးရဲ့ကြီးပါတို့တဲ့ကြောင့်ကောင်းမြတ်တဲ့အခြေခံတစ်ခုဖြစ်ရနေတဲ့အဋ္ဌိနာရေပစ္စယရှင်ပြီးတော်ကြီးကောပတေနံတိပေးလူတဲ့အခါမှာဗမာကူလန်တိုင်းသားတို့လူအလုံးစုယုံတဲ့အမှုကြီးပြီးအာတိဖြစ်ခဲ့လေ။ဝေပူလောကြီးကျ
ကျေးဇူးတော်ဘာကြီးလည်းပဲအကနိစ္စယမတိတဲ့အတန်ကြီးဟာပြတ်ပြီးတော့တက်သွားတယ်တဲ့အဲ့ဒီချင်းဝေကံတရာမင်းအလှူရှင်ကဘယ်မှာလဲဥပ္ပဇာဝင်နေတော့ဟာလူသန်လေးသူညာရကြီးလားမဟာပဒီကြီးလေတုံကြီးသွားတယ် ဘာများလဲဆိုပြီးတော့ခမီးတော်သိသိမင်းကြီးကထွက်ကြည့်တာဘယ်သူထွက်ကြည့်တိုင်းပြည်အလုံးစူးပြီးတော့နေတာကိုတကယ်တာဝန်ရှိတဲ့ဝေသံတရာမင်းကထွက်မကြည့်ဘူးဥပ္ပောဆောင်ဝင်နေလို့ဥပ္ပောဆောင်ဝင်နေလို့သူထွက်မလာတော့ဘူးကိုဘယ်သူထွက်လာရလဲ
เอตุเฟถั่วละเด้เด้เบสิมินีถั่วละเด้อนาอยู่เปติยุเนยากะมีปิ๊ดอเอลิงาต้ายะอี้เพิงาเฟถั่วจิอุ้มมาเด้ဆိုပြီးတော့เบยี้กะถั่วละปิ๊ดอฮะไดบี้กะสุงะยะบาริญะจิตโตဆိုပြီးတော့เบยี้ถั่วจิละအဲဒီတော့တိုင်းပြည်ကြီးသားလူအများကဟာခလီတော်အပြောတဲ့စကားဟောရတယ်ဝေဓမ္မတိဝတိရတ္ထသုံးတော်ဝေတန္တရတဝကထဏောဟတိနံတစ္စာနာဂံရတ္ထကပူဇိတံမဟာရာဇမြတ်တော်မင်းကြီးဒေဝအရှင်မင်းကြီးတင့်သင်မင်းကြီးရတ္ထတိုင်းပြည်အလုံးစီဝိဓမ္မံပြည့်စည်ခဲ့ပြီဘုရားမင်းကြီးတဲ့မင်းကြီးရဲ့တန်းကြီးဟာပြည့်စုံပါပြီ။ဘသူတွေပြောလဲ။နန်းတော်ရှိမှစုယုံလို့ခေါ်ကြတဲ့လူအုပ်ကြီးကဝိဓမ္မတေဝတေရတံမင်းကြီးရဲ့နိုင်ငံတော်ပြည့်စုံသွားပြီ။ဘာကြောင့်လဲဆိုတော့တဝသင်ရဲ့ပုတ်တော်သံဖြစ်တဲ့ဝေသန္တရောဝေသန္တရာခေါ်တဲ့ရာဇာပြည့်ရှင်မင်းကကတ္တလဘေကြောင့်ဟတ္တိနံဟာဒီနံပစ္စယခေါ်တဲ့ရှင်ကြည်တော်ကြီးသောဗြဟ္မနာနံပုံနာတို့အားဒေသာတတိယာတိလူပိသူပါမိတ္တိမင်းကြီးရဲ့ဝိတန္တရာသည်ဘယ်နဲ့ကြောင့်မထိုက်တန်ပဲနဲ့ပုံနာတို့အားပစ္စယရှင်ကြည်တော်ကိုပေးလိုက်ရတာလေအဲဒါကြောင့်မင်းကြီးရဲ့တိုင်းကြီးဟာဝိဓမ္မပြည့်စည်သွားပြီမဟာရာဇာမြတ်သောမင်းကြီးနာတံပစ္စယရှင်ကြည်တော်ကြီးသည်ကရတ္ထတာပူဇိတံတိုင်းသာတည်သူတို့အလုံးတို့ကနာခိုးခိုက်ဦးတိုက်လေပူဇော်ခံရတဲ့စင်ပြူကြီးခင်ဖြစ်ပါပေတော့သီတော်နာဂရိကမြို့သူမြို့သားတို့ဒီမဟာဝိရဝံကြီးကျယ်တဲ့ဤတန်းကြီးကရဝိုင်းသောကောင်းကမှသူကြွေးကြော်၍နေကြလေကောင်းတည်းတကယ်ဆိုရင်တဲ့ဒီပုံနာတွေကိုထမင်းပေးဖို့ကောင်းတယ်အစမ်းအစာပေးဖို့ကောင်းတယ်အဝတ်အထည်ပေးဖို့ကောင်းတယ်လက်ဆောင်ပန္နာလောက်ပဲပေးဖို့ကောင်းတယ်ပုံနာတွေနဲ့တော်တာကတော့အစမ်းအစာအဝတ်အထည်ဒါလောက်ပဲတော်တာဒါလောက်ပဲတော်တဲ့ပုံနာကိုတိုင်းပြည်ရဲ့ထိတ်ဆုံးအနှစ်ဖြစ်တဲ့ယရနာပေးဖြစ်တဲ့ဆိုတော့မင်းကြီးရဲ့ဗဝေတံတရာဟာတိုင်းပြည်ကိုဖြစ်စည်းတာနဲ့တူတယ်တဲ့အဝိရောဒနာတိုင်းပြည်ရဲ့စန္ဒနဲ့မဆန့်ကျင်သင့်ဘူးဆိုတဲ့အပိုင်းတိုင်းပြည်ရဲ့အလိုစန္ဒအတိုင်းပါလေမင်းတို့ကျင့်သုံးရမယ်ဆိုတဲ့အချက်ကိုဘုန်းကြီးတို့ပြောပါတယ်နော်ကဘာဝိဒရှိခဲ့ဘူးတဲ့ဒီမိုကရေစီရဲ့သဘောဟုတ်လားအယံဒေဝန္တရာဇာနောသိဝိနောရတဝတ္တနောကထံဝိသန္တရောဘုဒ္ဓောကဇံပါစေတိသင်္ကယသေခယသိဟိခေါ်တဲ့ဟောခမိတောနဟောမင်းမြတ်ကထံဘေကံပါလေတိသင်္ကိယဘုဒ္ဓောသတိတဲ့ဝိသန္တရောဝိသန္တရာမင်းကြီးဒီကဇံသင်္ကောင်းကြီးကိုပါစေတိဗျာမလနံပုံနာလိုပါပါစေတိပေးလှူလိုက်ပါပြီတည်းအယံကံသောဤရှင်မြောင်ကြီးသီကပောရဏကဝံပါရာဇာနောရှင်မင်းတို့ရဲ့အဆက်အနဲ့တရားစောင့်ခြင်းရောက်ရလာတဲ့အမွေနှစ်ဖြစ်တယ်ရှင်မင်းတို့ရဲ့အဆက်အဆက်မှာကျင့်သုံးခဲ့သောတရားကိုဆက်၍ကျင့်သုံးတဲ့အတွေ့အကြုံရခဲ့သောဘာပါလဲအမွေအနှစ်မင်းကြီးတရားဆယ်ပါးကလည်းရှင်မင်းတို့ကျင့်သောအချက်အဲ့ဒီအချင်းချင်းချင်းရှင်မင်းကောင်းတွေလည်းပါရလဲရှင်ပြူတော်ရဒါကြောင့်ယခုရှင်ပြူတော်ကိုရခြင်းသူရှင်မင်းတို့ထံကပါရတာလဲအမွေကိုရအဲ့ဒါကရှင်မင်းတို့ရဲ့အမွေဟာတတိလုံးနဲ့ဆက်နေဘယ်လိုဆက်အဲ့ဒါကြောင့်တတိလုံးနဲ့ဆိုင်တဲ့ရှင်ကအမွေမင်းကိုဝိသံတရာကတယောက်တည်းဘယ်နဲ့ကြောင့်ပေးခြင်းရပေးပြရတာလဲတန်ကြီးကမကျေနပ်ဘူးဒီကိစ္စဟောလားတတိုင်းလုံးတတိလုံးပိုင်ဆိုင်တဲ့ပစ္စည်းကိုတယောက်တည်းကပေးခြင်းရပေးပြီလို့ပရိသတ်ကြီးပေးခွင့်ရှိသလားမရှိရင်မပေးနဲ့တည်းကိုစင်ဒီတော်ကြီးပေးပြတာနော်အဲဒီတော့တန်ကြီးကလူအများကမကျေနပ်တော့နောက်ဆုံးစိတ်ခေါ်တယ်ဟောတာ
ဟောရီပါစေတောနတ်ကရိတ်တိဝိနံဝဆန္နံဒီသကားကိုနတ်ကရိတ်တိတကယ်လို့ဗာနာမထောင်ဘူးဆိုရင်ဒါကစိတ်ခေါ်တာချဲလင်းလို့တာမေဒိဋ္ဌိသူဒီသူဒီသလူများရဲ့သကားကိုနားမထောင်ဘူးဆိုရင်အနာမထောင်ဘာလို့မေတ္တဘာဟပုဒ္ဒေနာဒီဝိဟတေကရိတ်ကရိတ် သီဝီသီဝီတိုင်းသာလူအများတို့သည်ပုဒ်ဒီနာဘာဟာတော်နဲ့တကွာပါတံသင်္မီကိုဟတ်ဒီလက်ထဲမှာကရိတ်ကရေပြူကြရလိမ့်မယ်သီဝီတိုင်းသာလူအများတို့ရဲ့စကားကိုနားထောင်ထောင်နားမထောင်ဘူးဆိုရင်တော့ဘာရောအပေရောပေရောတားရောဘာမှမရောက်စလုံးကိုသီဝီနံဟတ်ထေကရိတ်ကရေ ဒီဝိတိုင်းသာလူအများကလက်ထဲထည့်ထားလိုက်မှာလက်ထဲထည့်ထားလိုက်မှာဆိုတော့စဉ်းစားရောစဉ်းစားရောမလုပ်ကြမလဲဆိုတာဟုတ်လားအဲဒီလိုချိန်မှောင်းတဲ့ပြည်သူပြည်သားကြီးရဲ့အပံကိုသိသိမင်းကြီးကြားတော့ချက်သိမ်းတစ်ဖြင်းဖြင်းထားအာတန်းကြီးကခြေနဲ့တော့ရှိမှစူးပြီးတော့ငါနဲ့ငါသားတော်ကိုသူတို့လက်ထဲထည့်ထားလိုက်မယ်လို့ဆိုပါလား တို့လက်တွင်ထည့်သွင်းပြီးတော့ဗာမျာလုံးမယ်မသိဘူးပံပဲထားမလားဗာမျာလုံးမလဲကျိုးပဲတုတ်မလားထောင်ပဲချမလားတန်ဒီကနှင်ထုတ်မလားအချင်းချမလားဟတ်ဒီကရိတ်ကလေးလက်ထည့်ထည့်ထားမယ်ဆိုတာကဒီအများကြီးရှိတယ်လို့ရှင်ကလုံးလို့ရတယ်အဲ့တော့သူတို့လက်တွင်ထိုးသင်းရတော့မယ်အခြေအနေတော့ရောက်နေပြီတန်ဒီကလည်းဆူလာပြီဗာမျာပါလိမ့်မလဲခမီးတော့သိသိနဲ့နန်းတော်ပြင်ပေါက်ကနေထွက်ညောပြီးတော့တန်ဒီရဲ့စံ
ကျွန်တော်တို့ဖြစ်ခြင်းနာကိုပြောမယ်ကာမဇနဘဒ္ဒမာတိရတ္တိသာတိဝိနတုတဏ္ဍီဖြစ်ခြင်းဖြစ်သွားမစေဒီပါဠိကနှစ်ပိုက်ကာမဇနဘဒ္ဒမာတိရတ္တိသာတိဝိနတုတဏ္ဍီ တဲ့ဒီရောကြည်ရပါပြည့်ချင်းပြည့်တော်မစေနာဟံတိဝိနံဝဆနာမဲတော့တိုက်သူပြည်တော်လူအများပြောတဲ့စကားကြောင့်အဒုသကံမဖြစ်စီတိုက်တော့မနှိမ်ငင်းတိုက်တော့မချုပ်ချေတိုက်တော့မဖန်းစီတိုက်တော့ရာဇဘုဒ္ဓံငါသာတော်ကိုမကာရတာငါတိုက်ပြီကနဘပါစေရငါနှင်းမချုံနိုင်ဘူးတဲ့ဗျာကတင်းနေမယ်ကတင်းနေမယ်ဟုတ်လား မေတော်ပါလေပြောနေတယ်ကွာငါတိုင်းပြည့်ချင်းပြည့်သွားမစေငါသားတော်ကိုတော့ငါတိုင်းပြည်ကနှင်းမထုတ်နိုင်ဘူးတဲ့ပုံတော်ရှိမမအော်ရတော့ငါရှင်ကဖြစ်တဲ့ရှင်သားမလို့ငါမထုတ်ပြနိုင်ဘူးတဲ့တင်းနေမဲ့ပြန်ပြောတယ်ကွာရည်ရွယ်မပါဘူးတယ်လီဗီရှင်းမပါဘူးတဲ့ပြောတယ်ဒီလိုလားသိစီပြည်ပြောနေတာဟုတ်လား နာသဟံတတလင်ဒုဗိယံအရိယသီလဝတ္တောဟိသောငါမဟာကိုချင်းသီလနဲ့ပြည့်စုံပါတယ်တလောသီလကောင်းအကျင့်ကောင်းတဲ့ငါသားကိုငါသည်မဖြစ်စီနိုင်ဘူးအာတိလောကောပိမေအတ္တပပိစ္စပတဝေဘဟုတ်ငါသားကိုငါဓလောက်ပဲလိုက်ပြီးတော့စောင်းလျှောက်ထားတဲ့အတွက်ကြောင့်အာတိလောကောပိမေအတ္တ ငါမမကောင်းတဲ့ရင်ဖြစ်ရှင်တိုင်းဖြစ်ပါစေပါပေးစပတဝီဘဟုတ်မကောင်းတာတွေဘယ်လိုပဲတွောပွားရည်သာစေကံမူအဲဘာပြောလဲပပစေယံတတ္တဟာတာဘုဒ္ဓောပိမမဟောရတော့ငါသားကငါတိုင်းကနှင်းမထုတ်နိုင်ဘူးတဲ့ကတံဝေသံသနံသုဒ္ဓံတတ္ထေနဘာတယမသိဘယ်နဲ့ငါသားရင်ကဖြစ်တယ်သာ ဘာဖြစ်လို့ငါတပ်ပြမလဲတလဲမတတ်နိုင်ဘူးတင်လို့ခဏဘုတ်မျိုးတွေရွာတွေပြက်ချင်ပြက်ပစီတော့ခတ်တင်းတဲ့အဲ့ဒီလူလေးပြန်ပြောအဲ့တော့အောက်ကနေဝိုင်းပြီးတော့ပေါ်ချတဲ့လူအုပ်ကြီးကလည်းမလျှော့ဘူးနော်ဇွဲကောင်းရင်ဟုတ်လားကိုနေ့ကလေးစီးတဲ့လူ၃ယောက်လို့မဟုတ်ဘူးအဲလေးစီးတဲ့လူ၃ယောက်လေးဘူးကဘာဖြစ်နေလဲ
ले हुआ ब्लॉग बाजी में ले फ़ियार फ़ियार का नवी का आई चाही नवी रे ले ले गांगा ले हुए गांगा लुगा रा सही बुरे बिरो चांसी निरा ना को ना तो शिमा लुओजी का की तनी रे यूनिटी है ना मॉरलिटी क्वालिटी रायलिटी कौन सा नहीं थे जा मेरी ने जेंसन क्यों नहीं जा जेंसन क्यों नहीं जा ऐलो ये संजी को शिमी ने दीदू दीदू ने शिमी ये जेंसन क्यों बुक जाने रहा होगा ऐरा the meaning of democracy ले ऐरा democracy कब उड़े का शिके जाने घुमा प्याव को मारे डंडे ना बादे ना ना ही लोबन ना रहो बाबा जे ही दारियां राजा वे के वर्दी बाबा रे तीरु तीरा रे गाजोला मेरी ये ना वो आये मेरी ऊपर सोये ना मेरी वो यो ना ना वो या किन्हों तो लेठे माठे ठाणे में मेरी वो या मिता वो या बालू ठाणे में लेते थे कहने में सूरा घुने का लूजी का टेबीरो ओछो में भेदे न्याय शब्दों वाला मती बाव लाऊं चले याऊं मैं बोले याऊं कुछ होला ऐरा देव जीवारी का नव बाबियों सुर माना जंगली ना ना देना ना ही बो मंदना रहा मेरी ही ये बातों वे बंदरा को तेरी ये अन्य अच्छे जिदे चेनीरो ये रहना भी जिदे वे बंदरा को माना जंगली ना देना ना ही बो मंदना रहा डोले ले बे मज़े ले बाने थाउंगों डोले अच्छे मच्छा ले बाने डांने ले नो नो से मोम्बे थामियो ले मल्लू ले बाने तेरी ये मिट्टा डारा ऐरा बाले धाने सेंजे दोने ये चें थाउंचा चें दो मल्लू ले बाने तेरे मल्लू आमले बाबाजे ही जा नंगरा था नंगरा डारो तेरी ये अल्लोगो मची बने तेरी ये तबोत दुनी जें को मयुवा बने ओला लुवा तेरी ये तबोत दुनी जें को मयुवा बने तेरी ये जरना वो तेरी अभी थोड़ी दे वे नंगरा सोरे मिली वो लो सुरा परिता ये लो नाने बुमा तेरी अलौसा तारी मयुवा बने तेरी ये जरना वो थोड़ी दे वे नंगरा मिली वो राधा तेरी नंगा बाबा जी निंदु लाई बाबिया बदू बालू बिया तेरी ये खंडा मयुवे तेरी ये रना को थोड़ी दे मिडी मिनी वो तेरी का थोड़ा ही बारो निंदु लाई बारो थावरा मचा धावने चोले को मधावने दोने ले मये बाने धाने ले मखो बाने मालू या मले बाबाजे ही जाना राधा राधा तेरी माना दो वे नंदरा में वो बाबाजे ही निंदुलाई बा वेंगे वेंगा बाबाजे ही मोंडा का वेंगा कोरे चाऊजारे मावदा दू निबाजीरो बेमानिया ही मोंडा का वेंगा कोरे चाऊजारे बा पुलाई बारो ने वेंगा सोरे चाऊजा न्याजोरे वेंगा बात चाऊजा होला वेंगे वादा दू बाबाजे वेंगे बाबाजे वेंगा कोरे चाऊजारे मावदा दू निबाजीरो लो राजा वादी नो तैना बिजू लुआ लंगोगा ने से यंग हमारा दान कमी दो तेरी मिनी को अवासो शुनर जाओ नंदो उतन जाले गंग बदी अंजार ये चे दारु नाना खोबे आप इसे मैं ने थोड़े बाइंग होला तेरी ये रना वो तेरी संधा में युवे ने ठोके दे शिमाये तेरी गाना ने देखे मेरा उनका बाग तेरी गाने कहीं नहीं रहा बाल देखे तेरी ये संधा वो सच्चे नारुशी ना तेरा पेड़ सूर्य देवे में जीजी जेजे पेड़ वाला महोंगे अलूलूरा लूरा वे तेरी ये अन्य जरना वो लूप्ये नहीं दे तुझे चाह
အဲ့ဒါဘယ်ကြီးကမကျေနပ်လို့ရွှေနန်းတော်လာပြီးတော့ဆူပြီးတော့ဆန္ဒပြကြတာတဲ့ဝိသံသရဇတ်ထဲကဆန္ဒပြကြမ်းလေးပေါ့ဒါတော့မင်းကြီးကဘာပြောရမှတူကြည့်လိုက်ဧသာစေပြီးနံသံသောဆန္ဒနာပနုဒံမပေသိသိမင်းကြီးကလည်းပဲကဲချစ်စရာကောင်းရှင်မင်းများရှင်မင်းများချစ်စရာကောင်း เอวาเอวิกาทีวีนันทีวีกันนิบาลูอะมะโดยะสันโดสันดะเวรีเอ้โหตรงก็เลยสันดะเมนันโดมาลาปะลาปะดิกะนี้ก็มาเดโมสเตรชั่นแฟคตัวเราပြောတာဟိုမှာကสันดะเมนตัวပြီးတော့ပြောတယ်เอวาเสติวีนันสันโดเอวาจีเมยาทีวีนาทีวีไตนาลูอะมะโดยะสันโดสันดะบาเวรี သိဝိတေသလူအများရဲ့ဆန္ဒကဝေပန္တာကိုတိုက်ပြီးကနှင်ထောက်အင်းမော်တာဝင်ကပါတောင်းကြတဲ့ဟိုလာဒါပဲကောင်းတယ်တန်းပြီးဆန္ဒဆန့်ကျင်လို့ဆန္ဒနာပန္နုဒါမသိသိဝိနာသိတိုင်းသလူအများတို့ရဲ့ဆန္ဒဆန္ဒကိုမယံငါတို့တို့နာပန္နုဒါမသိဆန့်ကျင်ပဲမလောက်ကြပါစို့နဲ့ အဲတိုင်းပြည်သားလူအများရဲ့ဆန္ဒကိုဗာရတုံးဗျာသိဝိနံပြည်ဝိတိုင်းသာလူအများတို့ရဲ့ဆန္ဒခန္ဓာကိုနာပန္နုဒါမသိဆန့်ကျင်ပဲမလောက်ကြပါစို့နဲ့သိသိမင်းကြီးပြောတယ်သိဝိတိုင်းသာလူအများရဲ့အလိုဆန္ဒကိုတို့များဆန့်ကျင်ပဲမလောက်ကြပါစို့နဲ့ဆန့်ကျင်ပဲမလောက်ပါဘူး အဖေဖြစ်တဲ့သိသိမင်းကြီးကလည်းတန်းကြီးဆန္ဒကိုမဆန့်ကျင်ဘူးဆိုရင်မဖြစ်သည်ဝေတန္တရာလည်းပဲတန်းကြီးရဲ့ဆန္ဒကိုမဆန့်ကျင်ဘူးပေါ့ဗျာဟုတ်လားဒါပေမဲ့အီမန်သောဝတ္တုရတ္ထေသောတို့တန်းကြီးကိုအတိမပေးပဲတန်းကြီးယရနာကိုတခြားတန်းကြီးပို့ဖြစ်တဲ့ဝေတန္တရာဘိ အိမရတ္တိဒီတညလောက်တော့ဝတ္တုနေပါစီအောင်တော့တဲ့တညလောက်တော့နေပါစီအောင်ကွာဘယ်လောက်လဲတညပဲတညပဲသိကြလို့တော့မဖြစ်ဘူးဟုတ်လားကာမိတပရိဘုံသတုတဲ့တညလောက်နေပါစီအောင်ဆိုတာမှနောက်တစ်ပိုက်ပါလာတာတော့အံ့ဩစရာကောင်း တဏှာလောက်နေပါစီအောင်နဲ့ဒီမှန်သောဝတ္တုရတ္တိတဏှာဘာလို့ကိုနေရမှန်းလဲလို့ဆိုတော့ဒီမှာကာမီကာမရုပ်ကိုပရိဘုံဇတုသုံးဆောင်ပါစီအောင်နဲ့သူ့အဖေကြီးကလည်းသူ့သားကိုလည်းကြည်တယ်ကြည်တယ်တဏှာလောက်နေပါစီအောင်ကွာတဲ့သူ့တဏှာတော့သူ့ကာမဂုဏ်လေးသူသုံးဆောင်ပါစီအောင်နဲ့အဲဒီလိုဝင်တော့ပါအဖေကလည်းအတိမ်ပေါက်ကတင်းကြီးတာနော် အဲ့တော့တိုင်းပြည်သားလူများကလည်းအင်းလေးတညတော့ဒီကံပြပါဘူးထားသေးတာပေါ့ဒါမဲ့တိုင်းပြည်ကတညထားဆိုရင်တော့ထားပါမယ်ဒါပေမဲ့နော်အဲ့ဒီတညကောင်းကောင်းနေပါစေခုနဝင်ဆုံးဒီနဝင်ဆုံးမလုပ်သေးနဲ့မထားကြသေးတတောရတရားဝိဝန္တာနေသူရိယောကမနပတိ သမက္ခာတိဝေယောဟောတဝါရတ္တပပ္ပံဇယံတုနံရာဇဝါဒီနောတိုင်းသာပြည်သူလူအများတို့တတောရတရားဝိဝတ္တနေဒီညကောလို့နောက်ရမိုးလင်းတဲ့အခါမှာသူရောကမနပတိနေထွက်ပြီနေတပြိုင်နက်ခဲဒီညကောနောက်တည့်ရဲ့နေအတွက်ကံနဲ့တပြိုင်နက်ခဲ ဒီဝေယောဒီဝိတိုင်းမှာလူအများတို့ဒီသမက်္ခာဟုတ်တော့ပါဘယ်နဲ့ဒီစလုံးကလည်းကျန်ကျန်မာမာပါလာရန်လည်းမသိပါသမက္ခာဟုတ်တော့ပါတဲ့သမက္ခာဆိုတာပါဘူးကိုပဲသမက္ခာကွဲ့တယ်သမက္ခာစလုံးကအဓိပ္ပာယ်ပါပြောတယ်သမက္ခာယူနတီပြောတယ်သမက္ခာဆိုတာယူနတီညီညွတ်တာနော် သိဝေယောသိဝိတေနလူအများတို့သည်သမက္ခာဟုတ်တော်ဗျာသမက္ခာတွေဖွဲ့ကြပြီးတော့
दिलो म्या गानो ज्योजी रा हला तमें गा हो दावा तमें गा रिं पौजा दी रे कामा नंदो देवी संदा को संजनी दे वे मंत्रा को राजा तंगी मा बाबा जयं दो निर्दोष जंजा बाबी रे दी तन्या ये तुक्का मा बो कंजा बी नौ ते ये निर्वत खाने ते जाइने थे ते दो रे आ लो तमें गा हो दावा तमें गा रिं पौजा जीरो งาต้ารอโตแตงดีกาเน่ไหนบาบีกว่าเด้เตยดีมีนี่กาพ้นจุไลดีเด้เนาะเอ้อกะบาอุบะตะมุกเคสิดิโลย่ะเอ้อดิกะปี้วิเตนนาหลูอะมะนาแลกาวีเจนะปี้มะเล่เพิงกามะเน่ซอยินเนาะดีวิตันตระโกแตงดีกาเนี่ยมาแต่ญาโรนิวิเดโอเล ดูตาตุเมยะเนี่ยดูหาดูจัญญะนาตานิเวโสมันเนี่ยจำมาลาปี้တော့สุยงญาติดาก็สุปี้တော့ญาอุยันฉันนาปะบ่ปี้ตัวเลยอารมณ์เปลี่ยนตัวจ้ะตะญะตานาปี้တော့กินนี่บารู้ชาปี้တော့สร้างนี่จ้ะเอาเว้นมาดาก็ญาถั่วลาปี้တော့เซ็งปี้တော့เลยบ่เป็ดเดินหาดิบาถုတ်ตัวให้แค่อุ้มมาเลยดาเนี่ยพะย่าน้องสุดတော့ไม่หลบบ่ผู้โตปริตัย อลุโกตยันตะเปญตาสุดาบามาเตยะตะเปญสุดาแล้วสุบามาไม่หลบบ่พะย่าลองสุดะแกดมิกะธรรมราชาบาดาสุเนตันติกะเสิมฉะละมาแมเอ้อนี้นี่กะเบสีนี้กะกัตตาระโลขอเรเวทันตระเยโกยี้อยาชีบ่เวทันตระเยดีนี้ขึ้นโลด้อเยบาก็มะเลอตวินดีอตวินวนบ่เลย เอลุอมัจจีเตยอกูขอพี่တော့ပြောတယ်ဟေးငါသားတော့ဝိတ္တံတရာကိုသွားပြောလိုက်တန်ကြီးကတော့တပြည်လုံးစုကုန်ပြီပြည့်စရာရှင်ယူတော့ကိုပို့ပြည့်တဲ့လူပြည့်တဲ့အတွက်ကြောင့်တန်ကြီးကမချေနိုင်ကြဘူးအဲ့ဒါတန်ကြီးကနှင်ထုတ်လိုက်တဲ့ဝင်ကပါတောင်းတန်းကိုထွက်ခွာရမယ်ဒီတင်ရငါခွင့်တောင်းထားလို့အဲ့ဒါခွင့်ရပါပဲ နမေငါမနဲ့လေတွဲရင်ထွက်ရမယ်လေတွဲတာနဲ့တကယ်နေတယ်ထွက်ရတယ်အဲ့ဒါဘာမှကြည့်သွားပြောဆိုတော့ဥပုသ်ဆောင်ဝင်နေတယ်မင်းသားဝေဒန္တရာမင်းကိုသူရဲ့ကိုယ်လုံးတော်မှကြည့်သူရဲ့အမကြီးကသွားတတော်ဦးတင်အဲခမီးတော်ရဲ့စကားမလို့ပြောရပါတယ်ကျွန်တော်မျိုးစိတ်တော်မထိုးပါနဲ့အမျက်တော်မရှပါနဲ့ရှေးဘင်းကခုခံကောင်းွယ်တာတွေအများကြီးလောက်သာပြီးတော့မှရှောက်ရတတော်ဦးတင်ရ မင်းတို့ရဲ့အမျက်ကလည်းကြောက်ရတဲ့ကောင်းကိုဝေဟောက်လို့ဖြစ်တတ်တယ်တဲ့။တောင်းမစကားတွေအများကြီးပြောပြီးတော့မှသရအူးတင်ဒီလိုလိုတော့ဖြစ်နေပြီတန်းကြီးကပြည့်စက်ရှင်ကြီးတော့လူမိတဲ့ကြကြနေထောင်နေပါတော့မနဲ့ပင်ကဝင်ကပါတောင်းတန်းကိုကြွပါလားခမီးတော်ကပြောလိုက်တယ်ဆိုတော့အဲတန်းကြီးကဒီလိုများလားဒီလိုပဲဆိုတော့ချက်ချင်းဥပုသောင်းကထွက်လာခမီးတော်နဲ့လာဆွေးလို့ခမီးတော်ဒီလိုဆိုဒီလိုလာပြီးတော့အ
ဆိုတော့ဝေဒန္တရာကမင်းသားကဝေဒန္တရာမင်းကြီးကသမီး